Halo မေမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မိသင်္ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မိသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ရှမ်းစရာလေးဆရာငယ်ရဲ့2021ခုနှစ်လပိုင်းဖေဖော်ဝါရီလအတွက်တလာတာအထူးအောင်ဆုံးညီကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်ညီကိုနားမစဲမိမှာကျွန်တော်တို့ရဲ့မိသင်္ကချန်နယ်ကိုစက်ကွေးမနေရာလေးဆိုရင်စက်ကွေးလေးနေ့
ကျင်းလေတာတမီမိတ်ဆွေများနှာထောင်း၂၄ခုနှစ်ဖေဖော်ဝါရီလအတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာမိတ်ဆွေတို့နေလက်ရှိမှာအတွေးလွန်ပြများနေတဲ့ဒါကိုပဲလုပ်ရင်ကောင်းဟိုကိုပဲလုပ်ရင်ကောင်းဒါကိုပဲလုပ်ရင်အစဉ်ပြေမလားဟိုကိုပဲလုပ်ရင်အစဉ်ပြေမလားဆိုပြီးတော့အတွေးတွေများပြများနေပြီဖြစ်ရှင်တဲ့စံထားတွေများနေပြီလက်တွေ့မှာဘာကိုလှုပ်ဆောင်ရမှာမသိပဲနဲ့စဉ်းစားတွေးခေါ်တွ
ကျွန်တော်တို့ကတော့ဒီလအတွင်းမှာမိတ်ဆွေတို့အထူးပြုစိုက်ပါအထူးသဖြင့်ငါတို့ကအစာအိမ်လေးနဲ့ပတ်သက်တဲ့ကျမ်းမာရေးရှိသူတွေအသက်ရှင်ကြက်တဲ့မိတ်ဆွေများဒီလအတွင်းမှာကျမ်းမာရေးအဓိကဖြစ်တဲ့အတွက်မိတ်ဆွေတို့ဒီလအတွင်းမှာကျမ်းမာရေးနဲ့ပတ်သက်ပြီးပုံမှုကြိုးစားတည်ထားရလိုအပ်ပါတယ်မိတ်ဆွေတို့အနေနဲ့ငွေကြီးနဲ့ပတ်သက်လာရင်ဘာမှခက်ခဲစရာမရှိပဲငွေကြီးနဲ့ပတ
ကာလမိဆွေတို့အနေနဲ့ကြုံရတတ်ပါတယ်တို့ရတွင်ဒီလအတွင်းမှာငွေကြေးကန်စီးပွားရေးကန်လုပ်ငန်းကန်နဲ့ပတ်သက်ရင်ချေချေဝေးဝေးမများများဆဆဆင်းစားမနေပဲနဲ့ရရဝုန်းဝုန်းနဲ့လှုပ်ရှားရှိတာကိုတွေးဝေးမနေပဲနဲ့လှုပ်ဆောင်လာမှာအောင်မြင်မဲ့လားဖြစ်တော့ကာလဖြစ်ပါတယ်ငွေကြေးနဲ့ပတ်သက်လာလို့ရှိရင်အထူးသဖြင့်အပေါင်းသေးကိစ္စများကြောင့်ငွေကုန်ကြေးကြအများအားတက်ပါတယ်။အယောင်းဝယ်ကိစ္စများအလှကုန်ကိစ္စတွေကြောင့်ငွေကုန်ကြေးကြအများအားတက်ပါတယ်။အထူးသဖြင့်အဝတ်အစားတို့အယောင်းဝယ်တို့အလှအပရေးရာတို့အနုပညာတို့နော်ဒီလိုကိစ္စမျိုးတွေနဲ့ပတ်သက်လို့ငွေကြေးအကုန်ကြအများအားတက်ပါတယ်။အထူးသဖြင့်အလုတ်ချနေသူတွေအလုတ်တွေရရှိနိုင်တော့အပတ်တာဖြစ်ပင်မဲ့လို့နိုင်ငံခြားနယ်ဝေးရခြားတိုင်းတစ်ပါးပြပသွားတဲ့မိတ်ဆွေတွေအနေနဲ့ဒီလအတွင်းမှာဟောကိုကသွားရမယ်ပြောပြီးထင်ပေါ်နေတာမျိုးဟောပြပခရီးသွားပတ်စပို့ဗီဇာလုပ်ငန်းနိုင်ငံခြားခရီးသွားနဲ့ပတ်သက်ပြီးတော့ရက်ဝေးခရီးသွားနဲ့ပတ်သက်လာတဲ့အခါမှာကိုကိုယ်တိုင်ဦးစီးဦးဆောင်ချင်းထံတဦးတယောက်ရဲ့အကူအညီကိုရယူလှုပ်ဆောင်တာမှတော်ကကြမယ်လားဖြစ်ပြီးမိမိကိုယ်တိုင်လောက်ခါမှလူယုံလွယ်တာမျိုးလူယုံတက်တာမျိုးငွေကြီးအလိန်ခံရတာမျိုးလေးတွေကြုံရတတ်တဲ့အတွက်ဂယုဆိုင်စင်ကျင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်အထယ်အလိန်နဲ့ပတ်သက်တာလေးတွေအားနေပါတယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်တာလေးတွေအားနေပါတယ်စက်ပစ္စည်းတို့စနေနံနေဖြစ်တဲ့ ठी တို့နော်အစရှိတဲ့အရာဖဏတ်တို့ဝယ်တာမျိုးအနက်ရောင်တို့မိခိုးရောင်တို့အတက်နိုင်ဆုံးစင်ကျင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်အလှပရေးရာနဲ့ပတ်သက်လာတဲ့အခါ online social media နေအလှအပုံဝယ်တာမျိုးအလှပပစ္စည်းဝယ်တာမျိုးလေးတွေအားနေပါတယ်အယောင်းဝယ်နဲ့ပတ်သက်ပြီးလက်ရှိကာလမှာအလှအပအယောင်းဝယ်နဲ့ပတ်သက်ပြီးစတင်လှုပ်ဆောင်ရန်အားနေတော့ကာလဖြစ်ပါတယ်ကောင်းလာလေးတွေပြောအောင်မိတ်ဆွေတို့အနေနဲ့ဒီကာလဟာယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်တော့ယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့အပြိုင်ဆိုင်တိုက်ခိုက်တွေပေါ်ဝါတက်ပါတယ်အပြိုင်ဆိုင်တိုက်ခိုက်တွေပေါ်ဝါပြီးတော့မယာရုလုပ်ငန်းကိုင်ငန်းတိုးတက်တာမျိုးယာရုတော့တိုးနိုင်တယ်ဒါပေမဲ့အတိုက်အခိုက်အပြိုင်ဆိုင်လေးတွေပေါ်တက်တာမျိုးလေးတွေကြုံရတက်တော့ကြောင့်ဘယူဆိုင်စင်ကျင်ပေးဖို့လိုအပ်ပါတယ်ဆရာရေအခုမှတည်တယ်ဟုတ်ကဲ့ခင်ဗျာဆရာပေးရအရင်ပြန်လို့နော်အခုမှပြန်ရလို့ကြုံရတက်ပါတယ်တို့အပြင်မိတ်ဆွေတို့ဒီကာလအတွင်းမှာကိုပိုင်အလုံးစတင်လှုပ်ဆောင်လို့တဲ့မိတ်ဆွေများမိမိနှစ်ဘဝလှုပ်ရှင်တဲ့ကိစ္စတွေကိုပိုင်လို့ကိုကိုတိုင်ဦးစီးဦးဆောင်ပြီးတော့လှုပ်ဆောင်လို့တဲ့မိတ်ဆွေများလှုပ်လို့ရပါတယ်ထို့အတူပဲကိုပိုင်လုပ်ငန်းတွေအိမ်ဆိုင်တွေဈေးဆိုင်တွေစက်ပစ္စည်းတွေဟောမိမိတို့လူရင်းစားနာကိုပိုင်လုပ်ငန်းတွေကိုလှုပ်ဆောင်ကောင်းမှုပြီးတော့စတင်လှုပ်ဆောင်အခွင့်အလမ်းကောင်းတွေပေါ်ပေါက်ရတတ်ပါတယ်အထူးသဖြင့်လူငယ်တွေအရှိရေးမှာတော့မေတ္တာရေးမှာတော့မိမိရှိသောမျက်လို့သောသူကိုတုံဆိုင်တွေဝင်မိတွေပါနဲ့ရဲရဲကြီးဖွင့်ပြောလိုက်ပါဒါဆိုရင်အရှိရေးမှာတော့မိမိရှိသောသူမှာမိမိကိုပြန်ပြီးတော့ဟလာဟို response positive response ပြန်လည်ပေးတတ်တဲ့အတွက်ပြန်ကြိုက်နိုင်တယ်ပေါ့မျက်စိထဲမြင်အောင်ပြောရင်တို့ဘာတွင်အမိအစားများအနေနဲ့ကတော့အိမ်အောင်ပြုခြင်းစိတ်ဆက်ခြင်းလက်ထက်ခြင်းမင်္ဂလာကိုဒီကာလအတွင်းမှာမတိုင်မြန်ပါနဲ့မိတ်ဆွေတို့ကံအားနေတာမျိုးအကြောင်းအရာဒီလိုတိုင်မြန်လိုက်ခါမှာအိမ်အောင်ပြုရန်စိတ်ဆက်ရန်စသလိုနောက်ဆုံးတိုင်မြန်လိုက်ခါမှာတယောက်နဲ့တယောက်တူနဲ့တူမယုံကြည်တန်တရားစိတ်တွေကြောင့်လီစဲပါစကားပြဿနာလေးတွေပေါ်လာရတတ်တော့အပ္ပတာတာတာအပိုင်ချဖြစ်ပါတယ်အဲ့ဒါပြင်ဒီလအတွင်းမှာဆက်ပစ္စည်းနဲ့ပတ်သက်တာတွေစားသောက်ကုန်လုပ်ငန်းတွေစံစီစေးစားဆက်ပစ္စည်းနဲ့ပတ်သက်တာတွေအကျိုးပေးတယ်ဆက်သွယ်ရေးလုပ်ငန်းတွေအကျိုးပေးပါတယ်လက်လွန်ထားသောငွေကြေးတွေကိုပြန်လည်ရယူတောင်းဆိုပါကအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိနိုင်ပါတယ်ငကိုကဝေးခွာနေသောမိတ်ဆွေများနဲ့ပြန်လည်အဆက်အသွယ်ရရှိတတ်ပါတယ်အမွေရတတ်ပါတယ်အမှုကိစ္စဖြစ်နေသူတွေလက်ရှိမှာရရဲ့ဝန်ကိုဖြည့်ရှင်းဆောင်ရွက်လှုပ်ဆောင်မှုကောင်းသောကာလဖြစ်တယ်။ကကွန်ပျူတာဆက်ပစ္စည်းဖုန်းဆိုင်ကအဆရှိတာတွေဝင်လာတာမျိုးလေးတွေပေါ်လာတတ်ပါတယ်။ငါကရက်တန်နေသောအလုပ်တွေနားထားရတဲ့အလုပ်တွေကိုပြန်လည်စတင်လှုပ်ဆောင်ရအောင်ကောင်းသောကာလဖြစ်ပြီးတော့ငွေကြေးဆိုင်ရာကိစ္စတွေမှာတော့ခက်ရှင်းရှင်းခက်ပြက်ပြက်ပြောဆိုလှုပ်ဆောင်ကမှညီကိုကတော့ညီကိုစပါးကတော့ပေါက်စီဆိုတဲ့အတိုင်းအယူကိုထုံးကိုနှလုံးမူပြီးပြောဆိုကမှအောင်မြင်မဲ့လာဖြစ်ပါတယ်။ဒီလအတွက်မှာတန်တော့တဲ့အဆရှိတဲ့လုပ်ငန်းတွေအကျိုးပေးပါတယ်ထို့အတူပဲအများဆိုင်ရာကိစ္စတွေအကျိုးပေးပါတယ်အဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်ပြီးလုပ်တဲ့ကိစ္စတွေအကျိုးပေးပါတယ်ဒါ့အပြင်မိမိရဲ့အတွေးအခေါ်အကြံအစီတွေကြောင့်အထက်လူကြီးတွေရဲ့မျှတာပေးခြင်းတွေခံရတာမျိုးတွေကြုံရတတ်ပါတယ်တို့ရတွင်ပြပအဝေးကလူယုံတိုင်းတစ်ပါးကြည့်လို့မရဖြစ်နေတယ်ဟုတ်လားဆရာဒီကနေဒီလောက်ပဲနော်ကဲဟိုပြပရဝေးတိုင်းတစ်ပါးလူယုံတွေကိုနည်းနည်းလေးဟိုဘယ်လိုပြောမလဲနည်းနည်းလေးဟိုတတိထားဆင်ခြင်ပြီးတော့
ဖြစ်ပြီးပါဥပမာပေါ့အထူးသဖြင့် အတူတူပြန်တနေ့ဟိုနေတာတမီမိတ်ဆွေများအနေနဲ့အချိုးပေးအားသာစေတဲ့အရာလေးတွေကိုဆက်လက်ဖော်ပြပေးပါမယ်မိတ်ဆွေတို့ဒီလအတွင်းမှာဆိုရင်ဆက်ပစ္စည်းတို့ဆက်လူလုပ်ငန်းတို့ကိုပိုင်လုပ်ငန်းတို့အချိုးပေးပါတယ်ရက်ဝေးအဆက်အသွယ်ပြတ်နေတဲ့မိတ်ဆွေနေအနေနဲ့တထင်းကောင်းနေကြာရတတ်ပါတယ်ထို့အတူပဲမိသားစုငကိုကအစင်မပြေတင့်တယ်မြန်မြန်မရှိတဲ့မိတ်ဆွေများဒီကာလအတွင်းမှာအစင်ပြေတင့်မြန်အ
ကျွန်တော်တို့ကတော့ဒီကိစ္စကိုအဲ့လိုမျိုးပဲဖြစ်နေတာပေါ့နော်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကတော့ဒီကိစ္စကိုအဲ့လိုမျိုးပဲဖြစ်နေတာပေါ့နော်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကတော့ဒီကိစ္စကိုအဲ့လိုမျိုးပဲဖြစ်နေတာပေါ့နော်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကတော့ဒီကိစ္စကိုအဲ့လိုမျိုးပဲဖြစ်နေတာပေါ့နော်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကတော့ဒီကိစ္စကိုအဲ့လိုမ
ิมิสิทธิ์เดิมมายินปูปันโมกะตัตโตกาลาဖြစ်ပါတယ်တပည့်လက်အောက်ငေသာစင်းစရာနဲ့ပတ်သက်လို့ရှိရင်တတိထားစင်ကြံဆောင်ရပေးဖို့လိုအပ်ပါတယ်ဒါအပြင်အပေါင်းအသင်းလူယုံဂယုဆိုင်စင်ကြံပေးဖို့လိုအပ်ပါတယ်လုပ်ငန်းသူယာတုတူလုပ်ငန်းပြန်ယာတုပြန်နေပေါ်လာတတ်ပါတယ်လက်ရှိကာလအတွင်းမှာနေရာထိုင်ခင်းအိုအိတ်ချမ်းပြီးကိစ္စမျိုးလေးတွေကြောင့်အခြေအတင်စကားများရတာမျိုးနေရာထိုင်ခင်းယာတုလုပ်ငန်းကိစ္စလေးတွေကြောင့်ပြဿနာတက်ရလာမျိုးလေးတွေတတိထားစင်ကြံပေးဖို့လိုအပ်ကြောင်းတူနဲ့တူတယောက်နဲ့တယောက်အပေါင်းအသင်းချင်းလူယုံချင်းတွေးကွဲဝမ်းကွဲတက်ကြောင်းတတိထားပေးဖို့လိုအပ်ပါတယ်ဒီလအတွင်းတနည်းလုံးလေးသာသမီးမိတ်ဆွေများတောင်စုစုရက်ကိုခီးထွက်တာမျိုးတွေစင်ကြပေးဖို့လိုအပ်ပါတယ်။ဒါအပြင်အနီရောင်အနက်ရောင်မိခိုးရောင်အဝါရောင်တွေကိုပြယူဆိုင်ပါ။လူယုံမလွယ်ပါနဲ့အထူးသဖြင့်ဗုဒ္ဓဖုဏံနေဖြစ်တဲ့လူတို့၊လေးတို့၊လဲတို့၊ရွှေတို့ဝင်တာမျိုးတွေကိုအတက်နိုင်ကုန်တတိထားပါ။မိမိအိမ်ထဲမှာမိသားစုထဲမှာကျန်းမာရေးမကောင်းဘူး၊နေမကောင်းဘူးရှိတဲ့အခါမှာလူတို့၊လဲတို့၊လေးတို့အဆက်ရှိတာတွေအဝင်မတော်ရင်ညတ်တတဲ့အတွက်မိတ်ဆွေတို့တတိထားဖို့လိုအပ်ကြောင်းထပ်လောင်းပြောကြလိုပါတယ်။ထို့အပြင်မိတ်ဆွေတို့ဒီလအတွင်းမှာယာဟုသားသမီးဗုဒ္ဓဖုသားသမီးယာဟုသားသမီးတွေနဲ့ဆက်တူလုပ်တာမျိုးတွဲလုပ်တာမျိုးတွေဟာအားနည်းစေတဲ့ကာလအပတ်တာဖြစ်ပါတယ်။ဒါအပြင်တနည်းလုံးလေးသားသမီးမိတ်ဆွေများအတွက်အကျိုးပေးအားသာစေတဲ့နေသားအနေနဲ့အင်္ဂါသားသမီးတို့တောက်ကြသားသမီးတို့နဲ့ဆက်တူတွဲဖန်ပေါင်းစပ်လုပ်တာမျိုးတွေဟာကံကိုအားသာကောင်းမှုစီပါတဲ့ငွေကြေးကိစ္စအရေးကြီးသောကိစ္စရပ်တွေကိုပြောဆိုဆောင်ရွက်လုပ်ဆောင်တဲ့အခါမျိုးတွေကြာရင်မိမိအိမ်ကမြက်စွာပြားမှာတောက်ရည်နှစ်ခွက်လုပ်ပြီးလိုရာကိုပြည့်ဝဆောင်ရွက်ရင်အောင်မြင်နိုင်တော့အပတ်တာဖြစ်ပါတယ်။ဒီကာလအတော်အတွင်းမှာအကျိုးပေးတဲ့ကဏ္ဍဆိုရင်၃ကဏ္ဍ၅ကဏ္ဍ၈ကဏ္ဍ၉ကဏ္ဍတွေဟာမိတ်ဆွေတို့အခုအကျိုးပေးပါတယ်။အကျိုးပေးစေသောအရာဟာတော့မြောက်ဆူဆူအရာဖြစ်ပါတယ်။အကျိုးပေးသောနေသားအနေနဲ့အင်္ဂါတောက်ကြသားသမီးတွေနဲ့တွဲဖန်လုပ်ပါအကျိုးပေးတဲ့အရာအနေနဲ့ဆိုရင်တော့ခေရောင်းလို့နော်အပန်းရောင်းလို့အစိမ်းရောင်းလို့ဟာမိတ်ဆွေတို့ရကံကိုအားသာကောင်းမှုတို့တက်စီပြီးတော့အရေးကြီးတဲ့ကိစ္စရက်တွေကိုဒီရက်လအပြင်မှာဆိုရင်တော့တနင်္ဂနွေသားသမီးမိတ်ဆွေများဒီလအပြင်မှာဆိုရင်၉ရက်နေ၂၁ရက်နေတွေမှာအရေးကြီးသောကိစ္စတွေကိုဆောင်ရွက်လုပ်ဆောင်နိုင်ကြောင်းဆရာကပြောကြားလိုပါတယ်မိတ်ဆွေတို့ရရောင်းကုန်တွေဝယ်ကုန်တွေအယောင်းတော်အဝယ်ပတ်စီပြီးအယောင်းထက်စီဖို့အတွက်ဆိုလို့ရှိရင်တော့မိတ်ဆွေတို့ရကုန်ပစ္စည်းတွေနဲ့ငွေကြေးကံကောင်းစီရအတွက်လက်လွန်ထားတဲ့ငွေကြေးနဲ့ပဲပြပြအဆက်ဆက်ရရအဆင်ပြေစီပြီးငွေကြေးကံကောင်းစီရအတွက်တနင်္ဂနွေသားသမီးများဒီလအပြင်မှာလောက်ရမယ်ရရားအနေနဲ့ဆိုရင်တော့ကျွေးပကံများတစ်ချက်ထဲမှာမုတ်လုံးရေပေါ်28လုံးတိတိကိုထည့်ပါကျွေးပကံများတစ်ချက်ထဲမှာမုတ်လုံးရေပေါ်28လုံးတိတိကိုထည့်ထည့်ပြီးတဲ့အခါတောက်ရည်နှစ်ခွက်နဲ့အတူတောက်ရည်နှစ်ခွက်နဲ့အတူအိမ်ကမြက်စွာပြားမှာငွေကြေးအစဉ်ပြေဖို့စုတောင်းမှာဒါဆိုရင်မိတ်ဆွေတို့အနေနဲ့တနင်္ဂနွေသားသမီးမိတ်ဆွေတွေဒီလအပြင်မှာအဆက်ဆက်ရရအစဉ်ပြေပြီးငွေကြေးကကောင်းမှုလာပါလိမ့်မယ်ကြားပြပြောပါရစေဇာငနာပြည်တွေမိတ်ဆွေ0939 0939 416 WhatsApp Telegram မှာဖြစ်စေ Viber နံပါတ် 963-5050 9နှစ်မှာဆက်သွယ်မိများနိုင်ကြောင်းနဲ့ဇာငနာမိတ်ဆွေအားလုံးတနင်္ဂနွေသားသမီးမိတ်ဆွေတွေအားလုံး2024ခုနှစ်ဖေဖော်ဝါရီလအတွင်းမှာအောင်မြင်မှုအပေါင်းတက်ဖို့ဆောင်လို့အဆက်ဆက်ရရအစီအပြီးအောင်မြင်တူတက်လို့ကန္တရာရဲ့မျက်နှာလာပြီးချင်းကိုဝိုင်ဆိုင်ကြတဲ့ပါစီကြောင့်ဆရာငယ်ကမြေတားမှုဆူတောင်းရင်းနဲ့တနင်္ဂနွေသားသမီးမိတ်ဆွေများအစီအပြီးကြပါစီတနင်္ဂနွေသားသမီးမိတ်ဆွေများအားလုံးမိတ်ဆွေတို့ရဲ့စိတ်ထဲမှာလက်ရှိကာလအတော်တွေမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုလက်ရှိနေရာအလုတ်ကနေစိတ်ပန်းလူပန်းစိတ်မောလူမောဖြစ်နေသောကာလဖြစ်တဲ့အတွက်လက်ရှိနေရာကနေရုံးထွက်ခြင်းစိလွတ်မြောက်ခြင်းစိထွက်ပြေးခြင်းစိပေါင်းနေသောကာလစိတ်မောလူပေါ်စိတ်ပန်းလူပန်းဖြစ်တတ်သောကာလဖြစ်နေတတ်ပါတယ်ဒါကြောင့်လုပ်ငန်းနဲ့ပတ်သက်ပြီးတော့လည်းအခြားအလုပ်တစ်ခုကိုလှုပ်ဆောင်ခြင်းတွေတလိုမျိုးဟိုနေရာထိုင်နေတဲ့ပတ်သက်ရင်လည်းလက်ရှိရောက်ရှိနေတဲ့နေရာမှာမပြောဘဲတနေရာရာကိုသွားကျင်တဲ့စိတ်တွေသွားကျင်တဲ့စိတ်မိမိရဲ့စိတ်ထဲမှာလက်ရှိနေရာကိုမပြောမရှင်မဲနဲ့ထွက်ပြေးခြင်းစိတ်ရုံးထွက်ခြင်းနဲ့စိတ်တွေပေါင်းနေသောကာလအပတ်တာဖြစ်ပါတယ်တနင်္လာသာသမီးမိတ်ဆွေချင်းကျမအိမ်နဲ့ပတ်သက်လာရင်တော့အထူးသဖြင့်မျက်စိနဲ့ပတ်သက်တာတွေမျက်လုံးနဲ့ပတ်သက်တာတွေအထူးပြုဆိုင်ပါ
Tobi mesu di kalarema, kamu ramu, kongkai damu, not to yane amu, tadi kasih ni baby, jangan agak susu bawa masih bau. Tuh ya, jama iha, mujine, tadu, pini bare, mujine, pata bido, mujine, jama bido, mujine, atas juga bi kau ni mula, tato kalap je bare. Tenang lah, tato mi mesu ni adalah si kalama, adui nane, shopee selu bare, adui melon, loni ramu, nya eya kani ramu, adui lima, si abu bang toka si bi, pizi ni lo kala, inu ye dumu ye, kaisam ya, imetan ane to, la, pi bare. Tajo, mesu loni ne, lasi kala, adui ma. เอ็งนี่จะมวยกงจีจ้ะเนี่ยอยากจะบาร์เลยเอ็งนี่เนี่ยพัตตาบีมีตาสูเนี่ยพัตตาบีดอกหอกอาชาเกย์ซาจังมวยจีมาโกงเอ็งนี่เนี่ยกย์ซามีตาสูเอ็งกย์ซามิโอลี่ดีจ้ะมวยจีเนี่ยพัตตาลูมวยกงจีจ้ะเนี่ยอยากจะบาร์เลยเอ็งนี่เนี่ยเต็งยูลีล่ะจันทามีมีตั้มยาวบีดอกปีนยาเยกูเลตุยจ้าจ้าก้องเทพอบีดอกต้องชายาดูอัตโนลาพี่บาร์เลยเขมียะแล้วจะไม่สวยดูเนี่ยเลสิกาลาดอกด้วยมาเนาะโอ้มีมีดูเนี่ยมีมีดูตั้มย
ွယ်ပြီးလှုပ်ဆောင်တာမျိုးဟာပုံမှုအားသာကောင်းမွန်စေပါတယ်ဒီလအတွင်းမှာတနင်္လာတိုင်းမိတ်ဆွေများအနေနဲ့အစားအသောက်နဲ့ပတ်သက်တဲ့လုပ်ငန်းတွေအကျိုးပေးပါတယ်စီဝါလုပ်ငန်းတွေအကျိုးပေးပါတယ်ဆက်သွယ်ရေးလုပ်ငန်းတွေစမ်းစီစားစားတောက်ပုံနဲ့ပတ်သက်တာတွေအကျိုးပေးတယ်ညီအကိုမောင်နှမတွေနဲ့ဆက်တူလှုပ်ဆောင်လို့ကောင်းသောကာလဖြစ်တယ်အထယ်အလိုက်ထိထိဖနက် online shop social media နဲ့ပတ်သက်တာမျိုးလေးတွေပို့ပေါက်စတင်လှုပ်ဆောင်လို့ကောင်းပါတယ်မိမိတို့ကငကောကအလုပ်တက်ကိုယ်တိုင်ကိုယ့်ရဲ့အလုပ်တက်တခုကိုစတင်လှုပ်ဆောင်လို့တဲ့မိတ်ဆွေများဘာကြောင့်တုံဆိုင်တွေ့ဝင်နေမှာလဲရရဝဝဆောင်ရလှုပ်ဆောင်လို့ကောင်းသောကာလဖြစ်ပါတယ်ထို့အပြင်မိတ်ဆွေတဲ့အပေါင်းအသင်းတွေအကူအညီကိုရရှိတတ်ပါတယ်နယ်ဝေးရခြားဆွေမျိုးသားချင်းတိုက်ကပပြပကလူမျိုးခြားတွေရဲ့အကူအညီအထောက်ပံ့ကိုရရှိတတ်ပါတယ်။ OA ရှမ်းပြည်ငကူကပိုင်ဆိုင်လို့တဲ့မိတ်ဆွေများပိုင်ဆိုင်ရတတ်ပါတယ်။ငကူကအမှုကိစ္စဖြစ်နေသူတွေအဆင်ပြေအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိတတ်ပါတယ်။မိမိတို့မိသားစုဝင်ထဲမှာအရှုံအောင်ဖြစ်နေတာမျိုးမလုံမပြင်းပြဿနာကိစ္စအမှုကိစ္စရုံးကလနာအဝါဝါကိုဖြေရှင်းနေရတဲ့မိတ်ဆွေများဒီကာလအတွင်းမှာကိုကိုတိုင်းဥစည်းဥဆောင်ပြီးတော့လှုပ်ဆောင်အကြံပေးဆောင်ရွက်လိုက်ပါကအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေကိုအလီလီပိုင်ဆိုင်ရရှိမယ်လာအပ္ပနာဖြစ်ကြောင်းဆရာကရဲရဲကြီးဟောချားထုတ်ပေါ်ပါတယ်။ OA ရှမ်းပြည်ဝေဒါရောက်တာပြောင်းတာရွှေ့တာအကျိုးပေးပါတယ်။မြေယာကိစ္စလေကိစ္စပြောဆိုလှုပ်ဆောင်ဆောင်ရွက်လို့ကောင်းသောကာလဖြစ်ပြီးတဲ့အခါຢາດູລົງງານກາຍງານແນ່ປະຕັດລູຢາດູໂຕຕັດပါတယ်ຢາດູນະບູກະຢາດູຕັດແມ່ບອກໄປມາຕັດແດ່ເມິດສຸຍາຢາດູໂຕຕັດပါတယ်ທໍດູນຽາຖາຍນີ້ອະປຽງແລະອະຊຸຍອະປຽງນີ້ດີພິຍາຕັດຕໍ່ກາລາປະຕາບັນຊາພິມາແດ່ອະຍາງເວກິດສາສາຈົກກິດສາສັດດູກິດສາເຊັດສັນຊີຊີສາສາຕົກບາກູມຊົງແຍຍວົງສອງຍັບပါດາເບັມແມ່ບາກູພິພິໂກໂກດາຍາດີກາລາອັນມາອູຊີອູສອງບີກູມາປານຍັງບໍ່ປີ້ບູສູ່ຕໍ່ກາລາພິເນແດ່ອັນຈາມູစိတ်မောလူပန်းစိတ်ပန်းလူပန်းကတော့နည်းနည်းပင်ပန်းတလောက်လဲအောင်မြင်မှုတွေချစ်တူရရှိမယ်လာဖြစ်ပါတယ်အထူးသဖြင့်အလောင်းကစားလုံးဝပြင်ဆိုင်ပါအလောင်းကစားအပြေအပါးတွေမိတ်ဆွေဟောင်းတွေလူမှုရေးကိစ္စတွေတပုတ်လေးတွင်ပေါ်လာတတ်ပါတယ်ပတ်ဝန်းကျင်အိမ်တွင်းရေးအိမ်တွင်းမှုပြဿနာလေးတွေအားနည်းစေပါလေဒါကြောင့်မိတ်ဆွေတို့အနေနဲ့တောင်းခဲအမှာတော့မှကိုယ့်ကိုအဖြတ်အတောက်တွေငကိုကဖြစ်ခဲ့ပြီးတော့ကိစ္စအားနည်းချက်တွေကိုချနှင်းခံရတတ်သောကာလဖြစ်တဲ့အတွက်တနည်းဟာတော့မိတ်ဆွေများဒီကာလအတွင်းမှာအကူမကယူဆိုင်ပြီးတော့တွန့်ဆုံနေပဲနဲ့ရှေ့ကိုသာဆောင်ရွက်ပါမိသားစုကိစ္စအမွေကိစ္စအမှုကိစ္စလေးတွေအနေငယ်ဖြစ်ရတာမျိုးလေးတွေဖြစ်တတ်ပါတယ်ချစ်တော်ခင်တော်မြတ်လို့တော့မိတ်ဆွေအောင်မိတ်ဆွေအရင်းရှာတွေနဲ့လမ်းခွဲရတာမျိုးစကားများရဖြစ်ရတာမျိုးတွေကြုံရတတ်ပါတယ်လူငယ်တွေအရှိရေးမှာတော့အထူးသဖြင့်မိမိအနေနဲ့အရှိရေးမှာတော့မိမိချစ်တော်မြတ်လို့တော့သူကိုရရဝုံပြောဆိုပါသမီးကြီးစားရေးမှာတော့တဦးနဲ့တဦးတယောက်နဲ့တယောက်အကြည်စားတန်ကအရင်များကြီးဆိုတဲ့အတိုင်းတယောက်နဲ့တယောက်တူးနဲ့တူးဟိုအတိတ်ကဖြစ်ခဲ့ပြီးတော့ရီးစားအကြောင်းအတိတ်ကဖြစ်ခဲ့ပြီးတော့အကြောင်းသူ့အိမ်အကြောင်းကိုယ့်အိမ်အကြောင်းတွေပြောနေရင်းနဲ့ပဲရထဖြစ်တာမျိုးနားလည်မှုဝဲတာမျိုးတွေဖြစ်ရတာမျိုးတွေကြုံမှတ်တတ်ပါတယ်အိမ်တော်ကြီးမှာတော့ဘာမှဆွဆူပွားပါမရှိပါဘူးအိမ်တော်ကြီးနဲ့ပတ်သက်လို့အဆင်မပြေခဲ့တည်ရှိတော့ဇွေမျိုးသားချင်းကိစ္စအကြောင်းနဲ့မိတ်ဆွေအပေါင်းအသင်းကိစ္စမျိုးလေးတွေကြောင့်တာပြဿနာတက်တာကလွှဲရင်ကြံတဲ့ကိစ္စတော့ငွေကြေးကိစ္စဘာကိစ္စဘာမှမခက်ခဲမတွေ့ရပါဘူးတို့ရတွင်မိတ်ဆွေတို့ဒီကာလအတော်အတွင်းမှာဟိုငွေကြေးကိစ္စအလုပ်ကိစ္စကိုတက်တာတော့မိတ်ဆွေများမလိုက်တာစရာအကုန်အဟုတ်ခေါ်တယ်ကိစ္စရက်တွေကိုအချိန်ကြာအောင်ဆွဲဆန့်ထားတာမျိုးတွေမကောင်းမင်းနဲ့ဝန်မင်းနဲ့တိုင်းကနေဆောင်ရွက်တာမျိုးတွေဟာပူပြီးအာသာကောင်းမှုပြီးတိုးတက်နိုင်ပါတယ်အထူးသဖြင့်ဘာသာရေးအားနည်းနေတဲ့အတွက်ကြောင့်မလို့ပါဇက်ကဖရားလက်ကကာယဖြစ်နေတဲ့သောကာလဖြစ်တဲ့အတွက်မိမိတ်ဆွေတို့အနေနဲ့လုပ်ငန်းချိတိုးဆောင်ရွက်ပြင်ပလှုပ်ဆောင်တာကပြင်မယ်လို့ဖရားတရားမမေ့ဖို့လိုအပ်ပါတယ်အများနဲ့ပတ်သက်တာအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်တာမျိုးတွေမှာအတက်နိုင်ဆုံးစင်ကြင်ပေးဖို့လိုအပ်ပါတယ်ဘာသာရေးကိစ္စလူမှုရေးကိစ္စတွေမှာအတက်နိုင်ဆုံးကိုကဥစည်းဥဆောင်လုပ်တာမျိုးတွေအားနည်းစေပါတယ်
Biba, nengaja, nengaja pasu, bisa lu ngani nampak dalam sih. Jadi uang sih lu sanggup apa? Lu yang lu evane, mesui, hawi, mimi mati ada tuh nih, alih nyali nih buat ada dua. Jilu kini dua kisah lidi malu. Jadi uang biasa sanggup lu kau mana? Di lah deh mah, tongkana, konekana, kogana mesui lu dua, cobi sih balik. Dah bi, asyik yang, ani yang, awal yang cobi sih balik. Sui wenda balik, sebi sih wenda balik. Atau ali ti ti pernah pung asasi dari, sui wen cang mian jadi pernah pernah asasi dari, dan bukti dia bisi dia, wen lah dah balik. Nego kah tatami maya dari, dan lah tatami mesui dia, tatami ya si dah do, kala si balik. Lasi bisi dia, wen dah balik, lasi yang dah balik. Tadi dah mesi sendiri, terlang jauh jauh balik. Dan lah jen dua lupa hanya balik. Dua tu, dan lah tatami jasa beri tatami ni neng dua lupa, dan lah jasa beri jadi mah, ini dia bisa dia lupa jauh dia. Tadi dah senyap dia lupa balik. Anak susu ia ku, kini mata balik. Anak susu ayah mesui dia kamu nyasi dia kau, mesui dia aku. Asih tang tang ia tak, mesui dia kamu ada biru. Kan sang aku yang langkau ni pimet ajar cipta ni. Tuhdu mesui dia ni dia lah ada orang macam solusi ni lor. Mesui dia ni kaya yang lu kaya yang lu nyasi dia kau. Apa yang ni boleh terikat sih jadi aku lu apa ni? Semalam kasih aku cikoh ni kalau ber. Tuhdu mesui dia dia lah ada orang macam mesui dia ni terikat sih jadi aku asyik cuci bahan. Raga balik dia suruh dia lah bahan dia macam kuih tangan tali aku. Mungkin apa tapi siapa ngarang juga lor terikat sih jadi aku lu apa cakap ni? Adik lu sih mu ngamu bi biar mereka lu dah tarik pes biar nari tarik aku. Kuih tangan bahan bahan lainnya tuan lainnya suruh cakap boleh terlalu biar jalan lu bahan. No tarik aku terikat bila biar pada ini kisah pumu atau bila lengan punya pada lu lengan pada lu mana lu songtai kamu mesui yang syariah. Ho susu yang mui kisah dia. Ho songtai ngatai makau ni atai kai ni jom ada jom terikat sih jadi bila tu nyai cuit dah mui dah kansar ini. Tadi dah sabu, lu apa ni? Acha lu ji, aji agak amio demi dia bu. Tadi dah, sudah jangan siapa biar lu apa ni? Aji ji dia kisah, biar lu sang juat dia amio di jalan sih, mesui lu bu. Mesui lu ni, lu ya kisah, ngabi awam malu mima. Mimi eh apa kau ni biar, mimi tuah lu yang lengan dia, mimi awam biar aku, laku leja di titi biar aku, lu ya aku sang juat awam mima, laku leja di titi biar lu ya aku biar lu sang juat awam ni mima. Siapa dia jawab awam ni? Jadi mana? Todo, mesuji dia lah adua mima. Mimi tu ya, yang gong dia, web gong dia, yang tua web tua sih biar, yang tasi buat apa? Mesuji ya. Yang gong ni, wei gong ni, longan kai ngan song dah ni dia bu. Jual lah, lenyon di dia bu kai biru. Belan ni, jual lah, lenyon di dia bu kai biru. Hei, tuasi orang, yang tuasi, yang tuasi tu biru. Kasar sali ya biru. Yang lain baga, mesu dia gong biasi dia lemnya tu, yang tua awal lem. Jadi ya, mui jis ni jadi ya, mui. Siang ni nabi ni mesu ni, mesu ni. Kung gu tong ni, gu tong ni, liti xiao kuai telegram apa sih? Baiban nama gu xiao tong, ngan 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 ni masak tu, mimi ni mana? Di tengah dalam mimi mesu ni, ngalawai tu mang. Mui jis ni jadi asas aja yang mui jis kan kongsi yang tua. Pula awam, jadi ya ni nesu ni lo. Kung yang liti apa mah? Kau jual itu apa mah? Tung kerana ni jilai pak, tung ni jilai pak. Kau jual itu apa mah? Tung ni, no, laban suwi jilai pak. La isha la pagu, titi ni pak. Laban, la pan, la li pan, la lingham no. Kau jual apa mah? Laban lu jilai biri aka, mesu jual ni ni. Anak aku, paham aku kerja kerja mukadilu jilai biri aka. Lainu ni ni jilai bosuan ni no. Laban lu jilai biri aka mah. Lapa aneh aku, paham aku jual ni lapa aneh aku tu. Tapi biro, anak aku, muzi sembisi biro tu. Bagi mali mati biro, mesu jual ni mesu apa ya mah? Ludan biro, sudam lagi pak. Asa saya ya sembisi awam ludan biro. Muiji ya sah sembilan mesu le, jombio ini. Tapi lah datang mesu ni. Nampak nasi lirikun ni, pihu wayla ada mah. Awam ni muka pampat aku sangja. Pasi jauh, siapa? Mereka sudah ini. Aku dah kalo. Ingat datang mili le, jauh siapa bibi? Ingat ibu ayah siapa? Nampi jauh. Shandi dah jauh, pihaji dia lagi. Jadi tu mah. Cerita apa tu dah siapa? Jom cuci jauh. Lirikun ni, pihu wayla ada mah. Ingat datang mesu ni. Dua cangian sangja ni telah dah. Kena mah kau sedang bersiap. Juga, hujan bima cipah le. Mesu ingat datang mili. Mesu tu ya sekte mah. Lagi kalah mah. Ayah ya aku. Dodari, semua sih mudi, pisan le sedi. Ini macam apa ni to kalah pisan dua. Mesu tu ni ni dia ni dia ushobi ba. Ho, tu tu pun dia lah dua mah. Dodari, oh, orang ni tangan ni sumpi amari, aling selalu lusa mudi, ushobi bu lupa ba le. Mimi abo, malu mungkin dah jodoh ada tu mili bu dodar tua biru. Apa lu lusa yang kau malay sura, ho, pakai jen le sedi. Wong ni dah guna tabi do, cemian lah mian sumpah dek kisah ni bodoh. Tadi tabi, sanggup bibu luar jauh ni. Ingat ada tu mimi suri, halu, lahir kalah dua ma. Ayah ayahku, titi caca, senja tuh hobi mata, lusang tinjau siaga, biar luar ni. Di lah dua ma, jemaah ini pada lalu sih. Asyik amian ni pada dalam yuri di. Jadi aku jauh kalah dalam yuri jauh. Cheese, lahir dua kali ni pada bi. Karena aku malu sih makan jenjau na nyara kai tak kaya dalam yuri. Oh, mai mata yuri pi ada pada. Toto susu wawa masih lawau. Di lah dua ma, ingat ada tu mimi suri, nubin ya sih ma. Cheese sanggup apa? Tempoh jauh jauh dapat le, kau jin bin pi bersih, su bin bin pi bersih. Tempoh hong ni jauh zaman tu, adi alih yang sih dato, kisah pi dia dua. Nego kah berji bapu beli mila sanjian dia usang, suka aye di anu bin ya tu kuman ya pada ino, mesu dia siwa siwa ya seno, pianci dento, seka dento, sah dento kala pi bare. Mui jin ya pada lain ino, ingat ada tu mimi mesu dia di lah ha, latema, ibang ni pakau dulu we, mui memilih do kala pi bare.
ငွေကြီးနဲ့ပတ်သက်ရင်လက်ထဲမှာကိုပူအောင်မကန်ရပဲနဲ့အလိုလိုငွေကြီးနဲ့ပတ်သက်ရင်ရောက်လာရင်ကိုအိတ်ထဲကနေခုံခုံထွက်ရှင်နေတော့ကာလဖြစ်တဲ့အတွက်ဝင်ငွေထွက်ငွေဟာဝင်လေထွက်လေကဲတော့ရှိနေပြီအာနာပါနရှုရင်တော့တရားပေါက်နိုင်ပေမဲ့ငွေကြီးဖြစ်နေတော့ကြောင့်ငွေကြီးနဲ့ပတ်သက်ရင်အတက်နိုင်ဆုံးလက်ထဲမှာထားခြင်းတားအခုကိုကြီးရင်းနှီးလှုပ်ဆောင်ဆောင်ရွက်ခါမှတော့ကကြမယ်ကာလဖြစ်ပြီးငွေကြီးနဲ့ပတ်သက်ရင်အနည်းဆုံးတော့ဟိုအထွက်တွေများနေတက်ပြီးလက်ထဲမှာကိုပူအောင်မကန်ရတာမျိုးလေးတွေဖြစ်ရတတ်တယ်မိသားစုကိစ္စအိမ်ကြီးကိစ္စကြောင့်ငွေကြီးအကုန်ကြများတာမျိုးတသမိကိစ္စအလောင်းကစားကိစ္စအပြော်ပါကိစ္စအဝဝနဲ့များပါတယ်ဒီဖေဖော်ဝါရီလအတွင်းမှာအင်္ဂါလေးငွေမမြဲတာကိုတင်စားပြောရတဲ့အခါအင်္ဂါတသမိမိတ်ဆွေတွေငွေကြီးနဲ့ပတ်သက်ရင်တော့တင်စားပြောရရင်ချိနေတဲ့ငွေကိုတော့ချွတ်ချွတ်ချန်ချန်ချွတ်ချွတ်တတတင်းထားရင်တကိုးခိုးခံရတတ်တော့ကာလဖြစ်တော့ကြောင့်ငွေကြီးပျောက်တာမျိုးလေးတွေဖြစ်ရတတ်တော့ကြောင့်ငွေကြီးနဲ့ပတ်သက်ရင်လက်ထဲမှာပူအောင်မထားပဲတခုခုကိုရင်းနှီးလှုပ်ဆောင်ဆောင်ရွက်လိုက်ပါတုံဆိုင်တွေဝေးမနေပါနဲ့ကိုဟာမွေနဲ့လူနဲ့ဟာမတည်တော့ပတ်တာကာလလအမျိုးဖြစ်နေတော့ကာလဖြစ်ပါတယ်ခင်ဗျာအင်္ဂါသမီးမိတ်ဆွေတွေဒီကာလအတော့ဒီမှာငွေကြေးမမြဲတယ်လို့လုပ်ငန်းတည်အလုပ်တည်စတင်လှုပ်ဆောင်လို့ကောင်းပါတယ်လုပ်ငန်းတည်အလုပ်တည်ကိုစတင်လှုပ်ဆောင်မှာရရဲဝုံရှိတူဆောင်ရွက်ပါအကျိုးပေးအားသာကောင်းမှာပါလိမ့်မယ်ဆက်သွယ်ရေးကိစ္စတွေအယောင်းဝယ်ကိစ္စတွေစက်ပစ္စည်းကိစ္စတွေပေါင်းစုဆက်တူလုပ်ငန်းတွေကိုပိုင်အလုပ်တည်အားသာကောင်းမှာပြီးတော့အကျိုးပေးတော့အပတ်တာလာမျိုးဖြစ်ပါတယ်စားတော့ကုန်လုပ်ငန်းတွေအကျိုးပေးပါတယ်။အိုးအိမ်ရှမ်းပြည်မြေယာနဲ့ပတ်သက်ပြီးတော့ရောင်းတာဝယ်တာပြောင်းတာရွှေ့တာစောက်တာအကျိုးပေးပါတယ်။အယောင်းဝယ်နဲ့ပတ်သက်တာမျိုးလေးတွေအလှကုန်းတို့ဆက်သွယ်ရေးတို့စေဝါတို့အစားရှိတဲ့စမ်းစီစေစားလက်လုပ်ငန်းတွေရွှေငွေကြောက်မြတ်ရတနာတွေဝယ်တာမျိုးစုတာမျိုးတွေလက်ထက်မှာငွေထားခြင်းတာရွှေငွေကြောက်မြတ်ရတနာဝယ်တာရင်းတာစုတာဆက်တူလုပ်တာပေါင်းစုလုပ်တာတခုခုကိုရင်းနှီးလှုပ်ဆောင်တာမျိုးတွေဟာအားသာကောင်းမှုတိုးတက်စေနိုင်ပါတယ်။ငါကခညီကိုမောင်နှမတွေနဲ့ပတ်သက်ပြီးတော့အကြံဉာဏ်ကောင်းတွေမရရင်တော့လက်ရှိမှာအကြံဉာဏ်ကောင်းတွေရရှိတတ်ပါတယ်။တို့အတူဟောမိတ်ဆွေတို့အနေနဲ့ဟိုအိမ်အောင်ဘက်ရဲ့ငွေကြီးဝင်လာတာမျိုးအိမ်အောင်ဘက်ရဲ့ငဘောကအဆင်မပြေမှုတွေအဆင်ပြေအောင်ဆွမ်းဆောင်နိုင်မဲ့ကာလဖြစ်ပါတယ်။အိမ်အောင်ကြီးမှဆိုရင်တော့တဦးနဲ့တဦးတယောက်နဲ့တယောက်အဆင်မပြေမှုတွေကိုခါဝါရှာပြီးနားလည်စွာနဲ့ညှိနှိုင်းနိုင်နိုင်ဆောင်ရွက်လှုပ်ဆောင်လို့ကောင်းသောကာလအပတ်တာဖြစ်ပါတယ်။ထို့အပြင်ခရီးသွားရတတ်ပါတယ်မထင်မှပဲနဲ့နော်။ယာရုအကြီးအကဲအထက်လူကြီးတွေရဲ့ဆောင်းမကြီးရှိမှုကိုရရှိတတ်ပါတယ်။အငွေရရှိတတ်ပါတယ်နော်။ထို့အပြင်ညီကောင်မောင်နှမတွေရဲ့အကူအညီဆွေမျိုးသားချင်းတွေရဲ့အထောက်အပံ့တွေကိုထူးထူးခြားခြားရရှိတတ်တော့လာမျိုးလည်းဖြစ်ပါတယ်။ထို့သူတွေနဲ့ပေါင်းစပ်လှုပ်ဆောင်လို့လည်းကောင်းပါတယ်။ထို့အပြင်စာချုပ်ကိစ္စဆက်သွယ်ရေးကိစ္စတွေစားတောက်ကုန်လုပ်ငန်းတွေအကျိုးပေးပါတယ်အယောင်းဝယ်နဲ့ပတ်သက်တာတွေရေထွက်ကုန်နဲ့ပစ္စည်းနဲ့ပတ်သက်တာတွေချွေငွေပရမရကြောင်းမြတ်ရတနာစိန်ကြောက်အစရှိတာတွေအားလုံးအကျိုးပေးပါတယ်ပညာရေးနဲ့ပတ်သက်ရင်တော့ရတာမလို့လူတာမရတင်ယူခြင်းစိတ်လေ့လာခြင်းစိတ်မပြောမချင်းစိတ်မောလူမောစိတ်ပန်းလူပန်းဖြစ်တတ်ပါတယ်တို့ရတွင်ပညာရေးနဲ့ပတ်သက်လို့တော့အားနေစေပါတယ်ဘာသာစကားသင်တန်းနဲ့ပတ်သက်လို့ရှိရင်မိမိအနေနဲ့ထင်ကိုကြံ့ကြံ့မှုတွေငွေကြေးကုန်ပြီးအဖတ်မတင်ဖြစ်ရတတ်တော့ကာလဖြစ်ပါတယ်ဒါအပြင်အင်္ဂါသမီးမိတ်ဆွေတွေယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်ယာရုလုပ်ငန်းကိုင်ငန်းတိုးတက်အောင်ကြိုးစားခြင်းတန်းလက်ရှိအလုပ်မှာအစီအပြီးအောင်ကြိုးစားဆွမ်းဆောင်နေတာကပုံမကောင်းမှုနေတဲ့အတွက်ယာတုလုပ်ငန်းကိုင်ငန်းယာတုတက်ဖို့ယာတုတိုးဖို့အခွင့်အလမ်းကောင်းနေအားနေစီပါတယ်နေရာထိုင်ခြင်းအိုးအိမ်ရှမ်းပြည်နေရာမြေရာဆိုင်ဈေးဆိုင်လုပ်ငန်းနဲ့ပတ်သက်လို့စကားရှိအတင်အထင်ကုန်တွေကြုံရတတ်ပါတယ်ငွေမရှိပါနဲ့ဆုံးတတ်ပါတယ်အလောင်းကစားအပြော်ပါဂယုစိုက်ပါဘဝပြတ်လောက်တဲ့အထီးကိုဂျိုးစိုးတွေဝင်တတ်ပါတယ်လူငယ်တွေအရှိအဟိမှာတော့ဝါဝါစာဝါဝါအိတ်တာကောင်းပါလေအရှိရင်ဖြစ်တာကြီးမှဆိုရင်တော့တဦးနဲ့တဦးဖွင့်ပြောကြမှာအထင်လွဲမှားမှုတွေယာယီဖူးစာတွေမိမိတို့ပေါ်လာတက်ပြီးတော့အရှိရင်နဲ့ပတ်သက်လို့ညံ့ပါလေငါကသမီးကြီးစားတွေအနေနဲ့ကတော့အပေါင်းသင်းမိတ်ဆွေတွေရဲ့အထင်လွဲမှားမှုတွေမြောက်ပြမှုတွေကြောင့်တဦးနဲ့တဦးတယောက်နဲ့တယောက်အဆက်အသွယ်ပြတ်တာမျိုးလေးတွေနားလည်မှုလွဲခြင်းမျိုးတွေပုံမှုကြုံရတတ်တဲ့အတွက်ဟိုတယောက်နဲ့တယောက်တဦးနဲ့တဦးနားလည်မှုရှိသွားတဲ့ပုံမှုစူးစမ်းဆန်းဆောင်ကမှတော့ကြမယ်ကာလဖြစ်ပါလေဒီလအတွင်းမှာအင်္ဂါသမီးမိတ်ဆွေတွေအနေနဲ့အထူးသဖြင့်ဒီလအတွင်းမှာအကျိုးမပေးစေတဲ့အရာလေးတွေကိုတတိထားဆင်ခြင်ပေးလိုပါတယ်အထူးသဖြင့်အင်္ဂါသာသမီးမိတ်ဆွေများဒီလအတွင်းမှာငွေကြေးနဲ့ပတ်သက်လို့ရှိတာငှားတာတွေအစုရှယ်ယာလုပ်ငန်းတွေအားနည်းစေပါတယ်အရှိရင်းနဲ့ပတ်သက်လို့ငွေကြေးအကုန်ကြများတတ်ပါတယ်နေရာထိုင်ခြင်းကိစ္စမျိုးလေးတွေကြောင့်နေရာအရွှေအပြောင်းကိစ္စမျိုးလေးတွေကြောင့်အလောင်းကစားကိစ္စလေးတွေကြောင့်အပေါင်းအသင်းမိတ်ဆွေကိစ္စလေးတွေကြောင့်အာဏာတန်ဖိုးလေးတွေကြောင့်ငွေကြေးလုပ်ငန်းရင်းငွေနဲ့ငွေကုန်ကြီးကြများတတ်သောအပတ်တာဖြစ်တဲ့အတွက်အပြော်အပအလောင်းကစားလေးတွေကိုတတိထားဆင်ခြင်ပေးဖို့အင်္ဂါသာသမီးမိတ်ဆွေများကိုအကြံပေးလိုပါတယ်အထယ်အလိတ်တို့ထီလို့တော့ထီအောင်မထိုးနဲ့ပြန်မပေါက်နိုင်ဘူးဆိုလိုတာကဒါကြောင့်မလို့အလောင်းကစားနဲ့ပတ်သက်လို့ထီထိုးတာမျိုးအပြော်ပါနဲ့ပတ်သက်လို့ရှိရင်မိမိရဲ့အတိတ်ကိုတတိနဲ့ထိန်းချုပ်လှုပ်ဆောင်ကမှကြောက်ကြမယ်ကာလဖြစ်ပါတယ်။ဒါအပြင်ငွေကြေးကံနဲ့ပတ်သက်လာလို့ရှိရင်လက်ထဲမှာငွေထားခြင်းထက်တခုခုကိုရင်းနှီးလှုပ်ဆောင်ကမှတော့ကြကြမယ်အပတ်တာဖြစ်ပြီးတော့ခြေလက်ဒူးစက်ခါနဲ့ပတ်သက်လို့ကြိုက်တာခဲတာနားကျင်တာမျိုးလေးတွေကြုံရတတ်ပါတယ်။တပည့်လက်သားသားသမီးနဲ့ပတ်သက်လို့ရှိရင်စိတ်အနှဲငယ်ပူပန်ရတာမျိုးတောက်ကပြတာမျိုးလေးတွေကြုံရတတ်ပါတယ်။နေဝေးကအပေါင်းသင်းမိတ်ဆွေတွေရဲ့ဆုံးပါတတ်တော့တဲ့တင်တွေကြားရတတ်ပါတယ်။အမိမလာတဲ့မျိုးတွေကြားရတတ်တယ်။ထို့သူပြီးတဲ့အခါမိမိရဲ့ပေါင်းဝင်ချင်မှဆွေမျိုးသားချင်းမှအလှကြီးကြီးလှူရတာမျိုးဟောမထင်မှတ်ဖဲနဲ့ခရီးသွားကိစ္စရဟန်းတန်ခါတိမ်ပရဝုံကြီးမားတော့အလှဒါနကိစ္စတွေကိုလည်းပြုမှုဆောင်ရွက်လှုပ်ဆောင်တင်ပါတယ်။အလုပ်တွေရှာနေသူတွေအလုပ်တွေရရှိနိုင်ပါတယ်။အဝေးကြီးမြော်နေတာဒါမိမိရဲ့ပေါင်းဝင်ချင်းအနီးအနားမှာပဲအလုပ်တွေရရှိနိုင်ပါတယ်။ယာရုတိုးဖို့ထက်လက်ရှိယာရုလုပ်ငန်းကနေတပည့်ဒီမနာလိုရာထူးတူတွေရဲ့အပြာရင်ဆိုင်ဓာတ်တိုင်အင်းတိုင်ဆုံးတိုင်နတ်တိုင်ဆိုတော့မိထွင်းတော့ဓာတ်ရရာအတိုက်ခိုက်လေးတွေတတိသားဆင်ကြပြီးပါဆုံးအတက်ပညာမကောင်းတဲ့ပညာရက်တွေကြောင့်ပြူစားတိုက်ခိုက်ခြင်းမျိုးတွေကြုံရတတ်ပါတယ်အိမ်အောင်ဖက်ရဲ့အခုကြီးအထောက်ခံမှုများစွာရရှိတတ်သောကာလဖြစ်တယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်ပြီးတော့အကျိုးမပေးဘူးလားမေးရင်ပေးပါတယ်အားမတအောင်လားမေးရင်အားတာပါတယ်နိုင်ငံခြားလုပ်ငန်းပတ်စပို့လုပ်ငန်းဗီဇာလုပ်ငန်းနဲ့ပတ်သက်ရင်ခြေထိုးဆောင်ရွက်လှုပ်ဆောင်လို့ရပါတယ်ဒါပေမဲ့ဒ
ဒီလိုကိစ္စရတွေကိုလှုပ်ဆောင်တဲ့အခါကိုကိုယ်တိုင်ဦးစီးဦးဆောင်လှုပ်ဆောင်လာမှာတော့ကကြမ်းပြအပ်တာဖြစ်ပြီးကိုကိုယ်တိုင်ဦးစီးဦးဆောင်မလုပ်ဘူးတဦးတယောက်ကိုယုံပြီးတော့လောကမှာပြင်းတယ်မိတ်ဆွေများလူရာမရတာမလို့လူရာမရဖြစ်ပြီးငွေကြီးလုံးနေခြင်းနဲ့ငွေအလိန်ခံရတာမျိုးကြုံအပ်တတ်ပါတယ်ကပိုင်းလိုက်တာမျိုးတခုခုခံရတာမျိုးပတ်စံပစ္စည်းပျောက်တာမျိုးလေးတွေကြုံအပ်တတ်တဲ
yang lu, apa yang lu, anak yang lu kau tadi cawe sendiri lu apa le? Aje cik tau kisah yang lu, songpia songjua dia kau mula jahin. Aje miao tang yang lu, miao susu yang lu tua la, lu song songjua lu kau mana? Tapi ni lu dah demi tak jah, dah demi dengan berapa, lu kau mana? Tua dua mesu lu pun, lu ngan kisah, lu kisah sahing, lu song lu dek kisah, eh eh, siapa eh, wan miao ni betul cik. Kau kau ni uzi usang bi, ye ye wong songjua lu sama, sendiri pun lu dah mula yasi bi lo, dong sai tui wei. เช่นนี้เราวงไทยมันลุกสองคนเนี่ยเช่นจะละจานเนี่ยวิเคราะห์สองกับพี่กูลุกอับปางเลยพยายามสิ่งที่พงศ์จีจะหาภาษาอีสานอย่างพิเศษเลยกูนึกว่าสิบแปดมาเต็มมาสิเนี่ยแต่ไหนโซกูมันมีเช่นช่องตัวอะไรกูแล้วก็เลี้ยงสร้างในเราภาษาเดียร์มีพิเศษสูงมันวิ่งมาแบบมีภาษาเนี่ยนึกอย่างว่าสิ่งการแท็กกับพี่กูการละจานในเรื่องการนี้ฮะเนี่ยตัวแต่ละตัวแต่ไหนโซกูว่าสิ่งการมีอะไรนี่เป็นเนี่ยกูมันลุกเช่นช่องตัวมันมีเช่นช่องตัววิพันธ์ในเรื่องการน
င်းရောင်အသားရောင်အဝါရောင်ရွှေဝါရောင်တွေကမိတ်ဆွေတို့လိုအကျိုးပေးစေပါတယ်ထို့အတူမိတ်ဆွေတို့ရွှေဝယ်တာမျိုးစက်ပစ္စည်းဝယ်တာမျိုးတစ်ခုခုကိုလက်ထဲငွေထားတာတဲ့ယင်းဒီလှုပ်ဆောင်ပေးဖို့လိုအကြောင်းထပ်လောင်းပြောလိုပါတယ်အကျိုးပေးတဲ့ကဏ္ဍအဖျားတွေအနေနဲ့တစ်ကဏ္ဍ၄ကဏ္ဍ6ကဏ္ဍ7ကဏ္ဍပါတော့နံပါတ်လေးတွေဟာမိတ်ဆွေတို့အတွက်များများကန့်ဆန်းအားသာကောင်းဖို့တိုးတက်စေနိုင်ပါတယ်အင်္ဂါသားသမီးမိတ်ဆွေတို့ဒီလအတော်အတွင်းမှာမိတ်ဆွေတို့ရဲ့ကံတွေအားသာပြီးတော့ဆရာ like နဲ့ရေစက်မဆုံးတာကြားပြီးပြန်မဟုတ်ဘူးဆရာပြပြန်လေလို့အခုမှပြန်ရလို့နော်ဆရာပြအဟောင်းအခုမှပြန်ခိုင်းလို့နော်ချဲတော့ကြပါအောင်နော်မိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေမပြောမီအရေးကြီးတဲ့ကိစ္စလိုရာမှုတွေကိုပြုမှုဆောင်ရွက်လှုပ်ဆောင်တဲ့အခါကျလို့ရှိရင်မိမိအနေနဲ့မြတ်စွာဘုရားကြောင်းဆောင်ပေါ်မှာပဲရှင်တိဝရီမထေမြတ်ကြီးကိုရည်စူးပြီးတဲ့အခါတောက်ရည်အေးအေးလေးတစ်ခွက်လှူဒန်းပြီးတော့လိုရာကိုပြုမှုဆောင်ရွက်လှုပ်ဆောင်ရင်အာသာကောင်းမှုတိုးတက်စေနိုင်ပါတယ်ခင်ဗျာအရေးကြီးသောကိစ္စရဲ့ဆုံးဖြတ်ချက်များကိုဆောင်ရွက်တဲ့အခါမှာတည်တည်ချာချာစဉ်းစားတွေးခေါ်ပါဂတိကဝတ်နှုတ်အာမခံမှုမလွယ်လိုက်ပါနဲ့ငွေမရှိပါနဲ့ပုံနေရင်ဇာငင်နားလာပေးထားလို့ရပါတယ်ထို့အတူမိတ်ဆွေတို့ဒီလအတွင်းမှာမိတ်ဆွေတို့ရဲ့ရောင်းကုန်ဝယ်ကုန်တွေအယောင်းတွက်အယောင်းတက်စီပြီးငွေကြေးကံကောင်းစေရန်အတွက်ရည်ရည်အနေနဲ့ဆိုရင်တော့မိတ်ဆွေတို့ရဲ့ရောင်းကုန်ပစ္စည်းကုန်ပစ္စည်းမှန်လားမဟုတ်ဘူးအစိမ်းရောင်စာရွက်ကတ်ထူစာရွက်လေးနဲ့အစိမ်းရောင်ကတ်ထူစာရွက်လေးနဲ့ဟိုရိုက်ပုတ်ထိတွေ့ပြီးတော့နှုတ်ကနေပြီးတော့ဘာလို့ဈေးနဲ့ရပါစီမြေမြောင်းထွက်ပါစီဆိုပြီးထိတွေ့ရိုက်ပုတ်ပြီးရောင်းလိုက်ပါကမိတ်ဆွေတို့ရဲ့ကုန်ပစ္စည်းတွေဟာအယောင်းတွက်အယောင်းထပ်ပြီးတော့အယောင်းဝယ်ကောင်းလာပါလိမ့်မယ်ငွေကြေးကံကောင်းစေရန်ရည်ရည်မပြောမီဇာငင်နာပြည်ရဲ့မိကြီးခွန်ကို3,000 2,000 4,000 WhatsApp Telegram မှာဖြစ်စီ Viber နံပါတ် 9650 5052မှာဖြစ်စီဆက်သွယ်မြေမြောင်းနိုင်ကြောင်းနဲ့အင်္ဂါသားသမီးမိတ်ဆွေတို့အဋ္ဌံပြုလို့လိုတပအမိတ်ဆွေများ၊ကျန်ငယ်ဓမ္မမိတ်ဆွေများအဋ္ဌံပြုလို့လိုတပဆိုရင်တော့ဂုံတော်ဗတိတခုခုကိုတော့မဟုတ်ရင်ဂုံတော်ဣတိပိတော်ဘဂဝါအရဟံမိမိတင့်တင့်တော်ဝိသဇရဏတမန်တော်ပဲယူရသူကတော်ပဲယူရဂုံတော်တပါးပါးကိုမိမိကြိုက်နဲ့တတ်သောစကလုံးလေးကိုယူပြီးတဲ့အခါသူကတော်ကိုပဲယူယူပေါ့ယူပြီးတဲ့အခါတနေ့ကိုဗတိအနည်းဆုံးနှစ်ပတ်လောက်စိတ်ပြီးတော့ဆက်နဲ့ရတီတီအဋ္ဌံဝင်လိုက်ပါကလိုရာပြေဝါလာစီမှာအတေချာပဲဖြစ်တယ်ဒါအပြင်ငွေကြေးအဆက်ဆက်ရရအစဉ်ပြေစီပြီးပြုလို့ရမယ်ရရာအနေနဲ့ဆိုရင်တော့ငွေကြေးကံကောင်းပြီးလက်လာပါပွင့်စီရန်အတွက်ဆရာတို့ကြွေပကံများတစ်ချက်ထဲမှာမုတ်လုံးရေပေါ်28လုံးတိတိထဲပါ28လုံးတိတိထဲပြီးတော့တောက်ရေနှစ်ခွက်ကိုပကံများတစ်ချက်ထဲမှာထဲပါကျွေပကံများတစ်ချက်ထဲမှာမုတ်လုံးရေပေါ်28လုံးဝင်တော့ဝင်တော့တောက်ရေနှစ်ခွက်တိတိကိုပကံများတစ်ချက်ထဲမှာထည့်ပြီးတော့အစင်ပြေပြီးကုတူလဲရစီရအတွက်ငွေကြီးကြီးအစင်ပြေစင်ရမိမိအိမ်မှာဈေးဆိုင်မှာဆိုင်မှာမျက်စွာပြားကိုလှူဒန်းဆူတောင်းလိုက်ပါကငွေကြီးကံကောင်းမှုပြီးဖေဖော်ဝါရီလဟာမိတ်ဆွေတို့အတွက်အပင်မှာညံ့မလဲလို့ဆရာလက်ခံမောက်ခါဟောရင်းနဲ့အင်္ဂါသတိမိတ်ဆွေတွေအားလုံးဖေဖော်ဝါရီလအပင်မှာအောင်မြင်မှုတွေအလီလီပိုင်ဆိုင်လို့ယတနာစိန်ကြောက်ဆယ်တောင်းတဲ့ကစားပြောက်သတိမိတ်ဆွေများဒီလားအပြင်မှာမိတ်ဆွေတို့အနေနဲ့လုပ်ငန်းကိစ္စစက်တူကိစ္စအဝဝကိုပေါင်းဆက်စုယုံပြီးလှုပ်ဆောင်မှုတဲ့ကိစ္စများစဉ်းစားနေသလားဒါဆိုရင်အဲ့ဒီအကြံအစီကိုဖျက်လိုက်တာအကောင်းဆုံးဖြစ်ပါလိမ့်မယ်မိတ်ဆွေတို့အနေနဲ့စက်တူကိစ္စတွေအလုပ်ကိစ္စတွေဟောဒါလေးကိုအဆင်ပြေမလားဆိုပြီးတော့တခုခုကိုရုန်းကန်ကျင်တဲ့စိတ်တွေရှိလို့ရှိရင်ဖျက်လိုက်ပါစက်တူကိစ္စဟိုပေါင်းဆက်စုကိစ္စညီကိုမှမစက်တူစုဝေးလောက်ရတဲ့ကိစ္စမျိုးတွေမှာအနည်းငယ်အားနည်းစေပါတယ်ဒီလားအပြင်မှာစီဝါရေးငွေကြေးအဆက်ဆက်အရာရာမှာတော့အနည်းငယ်လေးအခြားတူတက်ကိုတမန်တက်ကိုယုံကံနေရတော့ကာလာအပတာဖြစ်တဲ့အတွက်ဗုဒ္ဓဘုရားဥဒသမီးများနည်းနည်းလေးအားနေစီပါတယ်အထူးသဖြင့်ကျမ်းမာရေးနဲ့ပတ်သက်လို့နည်းနည်းလေးဂရုစိုက်ပါလေနဲ့ပတ်သက်တာမျိုးလေထိုးလေအောင်တာမျိုးအစာအိမ်ရာသီအကူးပြောင်းကာလာမျိုးလေးတွေကြောင့်ကျမ်းမာရေးအနှဲငယ်အညံ့တွေအများကြီးတက်တော့ကာလာဖြစ်တဲ့အတွက်ဗုဒ္ဓဘုရားဥဒသမီးများအတက်နိုင်ဆုံးဘာကိုမှအတိတိုးချက်လှုပ်ဆောင်ခြင်းမလုပ်ဘဲနဲ့လက်ရှိလုပ်နေတဲ့အလုပ်လေးကိုငြိမ်ငြိမ်ဝှက်ဝှက်နဲ့တူတူတိတ်တိတ်လေးအတက်နိုင်ဆုံးလုပ်ပါကံအားဖြင့်အတက်နိုင်ဆုံးအရင်ကြီးတိုးချက်လှုပ်ဆောင်တာမျိုးလေးတွေအနှဲငယ်အားနေစတော့လာဖြစ်ပါတယ်
ตัวเนี่ยไม่สวยหรอกบอดทุกอย่างตามมีมาจำมาอีเนี่ยปัตตะลายลีโทลีอ่องหนามอยู่วันเปี่ยววันช่อหนามอยู่นี่อันนั้นไงลีเนี่ยปัตตะลายอสาไอ้วันไปสิเลยจ้าอสาสิได้อย่าลีดิโหชาติลีตาอกูเปียงกาลาผิดต่อจ้าวายอเนี่ยปัตตะต่อจำมาอีดิอะทุบิยูไซซินเนี่ยเปโหหลุอ่ะบาเลยถ้าเพียงบอดทุกอย่างตามมีไม่สวยเหมียวงวยจีเนี่ยปัตตะยินเนาะงวยจีกันมะญ่ามาหูไอ้หนองบัดจ้างงวยวินลาမျိုးลีดิมีตาสุสวยမျိုးตาจิ အပေါင်းတဲ့မိတ်ဆွေဟောင်းနေကြောင်းငွေကြီးအထောက်ပံ့ရရှိတာမျိုးလေးတွေလက်လွန်ထားတော့ငွေကြီးလေးတွေကိုပြန်လဲပြောဆိုလှုပ်ဆောင်ကောင်းပါတယ်တို့ရတွင်စက်တူလုပ်ငန်းစာချုပ်လုပ်ငန်းစိတ်ဆက်ပေါင်းစုလောက်ရမယ့်အလုပ်တွေအယောင်းဝယ်ကိစ္စတွေအလှကုန်ကိစ္စတွေအထူးသဖြင့်စာချုပ်စာတမ်းမဲ့တော့ကိစ္စရက်တွေကိုလှုပ်ဆောင်နေရတာတတိထားစင်ကျင်ပေးဖို့လိုအပ်ပါတယ်စိတ်ထဲမှာဝန်မနဲ့တိုင
Yanji Toche Lo Song Yen da Poma Ani Thali Ne Be Tua Da Kao Ma De Yanji Toche Lo Song Yen Tua Ma Kao Ma Bu Kamiya No Ta Jau Nene Li Ta Di Ta Sin Yen Be Bu Lo Wa Jau Siya Ka Ta Long Biyo Lu Ba De Ni Bu Ma Noma Sik Do Ka Bi Ta Ba De Sipi Si Kei Sa Li De Sattu Lo Ngan Li De Nene Ta Di Ta Ba Biyo Su Ne Pata La Yi Ku Ka Sita Na Ne Biyo Bi Me Ko Ku Wita Na Mien Tua Da Miu Li De Ma Kao Ne Atai Kha Eta Pinya Song Da Nga Lo Ki Pinya Ya De Asa Bi Ne Tu Nga Chui Da De Ta Di Ta Sin Yen Song Biyo Bi Bu Lo Wa Jau Ta Long Biyo Ja Lu Ba De Lu Ngan Li Mi Ta Yi Ma Do Ima Ta A Ta Bi ပွင့်လန်းစီပါတယ်မိမိတို့ချက်တော်အမြန်လို့တော့သူများကိုရရဲဝုံပြောဆိုပါမိမိတို့ချက်တော်အမြန်လို့တော့သူနာကနေပြီးတော့ကောင်းသောရက်စပွန်ပါလီတွေရပြီးခဲ့တာဒါမိကြီးသားများအနေနဲ့ဖွင့်ဖြစ်တာမျိုးလေးတွေကြုံအပ်တတ်ပြီးဖူးစာပတ်အမှန်ပေါ်လာတတ်တော်လာမျိုးလေးဖြစ်ပါတယ်တို့ရတွင်တမိကြီးသားများအနေနဲ့အိမ်အောင်ပြစ်ဆက်လက်ထပ်မင်္ဂလာပြုလုပ်လို့တော့မိတ်ဆွေများတိုင်မြင်နှီးတော့စစ်ဆက်ကြောင်းလန်း
Yaru longan kain nane patah ini. Yaru dua ramu. So ya, yang wenan nukah yaru mana dua ramu semua. Yaru dua cincin, yaru tercincin, yaru nene patah biru. Dua tercincin. Abang le, asyik abang le. Yasih biru. Tanai mari. Pinjai nene patah ini. Bahagut dinding tembok mune jauzamu. Yasih biru. Bawa dua tau bang kau ni bu. Yasih datuk kalah pi bare. Nukah asal dua piang ni tu de. Asal dua piang le. Yasih tak bare. Mei hang suyang cobi bi. Mei de suy de miao tadi tasin jebi bu. Lu abare. Oh, ishami miao longan nene patah lain lo. Oh, ishami miao longan nene patah lu pisi. Abang dinding udia ubo. Sajuk isa amakan isa lili bu. Tadi tasin jebi bu nene. No, nakuga inang pemandi yang ni yau jasa ni memang dia muzik kisah cinga kisah pelana kisah awal awal ini bola datuk kalap si dia tu, ada naik tu, pilihan cara kau zoom si balik kamera, no, baru le suruh bubuh dulu bola datuk kalap si balik, tu bien, ingat bila balik kamera, no, baru buaya udah mimi semua tiga lah dua dua mah, tu tu bien tiga lah dua dua mah, anu bien yang lengan ini pada lu sih, tu tu bien aneh si balik, no, tu bien online show social media ni pada dah mula ni, ada naik tu, ada ikhaya ni dia tahu lilo ni dia cuma datuk kalap si balik, no, tu bien mimi suruh tiga lah dua dua mah. Amakan kisah ni. Si tanah itu tanah piara, mungkin cuma ada dua teritasin jadi boleh lupa bade. Longan kain ha, longan tu api yang saya lirik pola ada bade. Mimi lo longan tu yang tu lirik ada yang kain lirik cuma ada dua kalap piara dua teritasin jadi boleh lupa bade. Mesu itu ya, tadah mimi tapi lada tahu dia ya aku ni ne piasi. Mimi longan ni betul lupa lalu lo semua biu suri. Tahu dia mimi ya tadah mimi tu mahu mida semua tahu dia aku seti yang biro. Oh, kau kau si usah mimi kan mahu dia tapi orang yang biro lo sampai lepa. Tapi ni longan ni ha lepa bi asin bi lawa lima kamera. Tahu mesu itu lu yang melayan ni lu yang tadah bade. Nampak tahu kan ada bade. Tajam kuih saya sendiri bune. Ada naik so dari tabu luar bade. Tiga sana luar bade. Ti aju bi bade. Tuh tu kas sebisi sange ada le asal si dia longan ni aju bisi dia kalap je dia. Satu aje longan ni aju bi bade. Komuniti saya kerja asal si dia longan ni aju bi bade. Nangan jah kiri tuan ni pada daru mule. Jauh kiri tuan ni pada daru mule. Macam apa ni? Bala ye kiri tuan daru mule ni. Pola biru tuan ya balik ni. Mungkin ni pada ni. Jauh ni cakap. Tatami dapat la dari. Mesu esu mule bang dini ya. Aku ni dia si dia bade. Tapi awam ni. Tiga sana luar kau kalap je bade. Tiga sama, tu tu mesuji ni nih. Tiga lah dua ni mah. Mesuji ye, oh, lupa mana? Oh, jauh ini masih dia, swimming dah jen. Ni gua malam aku ni dia atau kan dia sih dapat ni. Endong ni beri bokari, asal sih dapat ni. Wen lah dapat ni. Pada hari aku ni, tengah malam lumiu hari aku ni gua sih dapat ni. Pasal lengan, bisa lengan. Nengah jah kiri dua pada sekarang ni, nanti cahmi cah ni pada ni. Kiri dua ramu, kiri dua ramu ni. Jom ada biro, kan dia ya atau kan dia sih bi, dua dah naik dua kalap sih dapat ni. Alu logo, mana aku yang lambiro? Apa yang si, apa yang apa, apa yang ni pada ni? Mimi ya, aduh ikhoh agensi ni bu, cakap yang lusa ni, agam song kala, siapa ni? Tuh tu mesu tu di kala ador be masuk ino. Apa yang ni pada dale? Longan ni pada lu, apa yang si ni pada lu si? Mimi ya, si simple ni ku lusa lusa biar, agam song pi dia kah. Macam apa? Payah aku kiri tu aram yuli ni, kudo kamu lawa aram yuli ni, suwe bang su lu ganja aram yuli ni, cuma ada to kala, siapa siapa terlalu, biar jalan luar ni. Tuh bi, oh, lu biar mana?
ဒီကလာအတော်အတွက်မှာဆိုလို့ရှိရင်ပေါ့လုပ်ငန်းရာထူးဆရာရှင်းနေရတယ်ဆရာမွေးခင်ရတာကျေးဇူးတင်ပါတယ်ချက်ပြီးတော့ကြပါအောင်နော်လုပ်ငန်းရာထူးနဲ့ပတ်သက်ရင်တော့နေရာထိုင်ခြင်းအပြိုင်ဆိုင်တိုက်ခိုက်လေးတွေအများကြီးတတ်ပါတယ်ဟုတ်အဆောက်အဦးလုပ်ငန်းလေးစောက်လုပ်ရေးလုပ်ငန်းလေးအကျိုးပေးပါတယ်ထို့အပြင်အဖွဲ့အစည်းအသင်းအဖွဲ့အစုအဝေးနဲ့ပတ်သက်သောလုပ်ငန်းလေးအများဆိုင်ရာ
ha awin tu dah sini ya si tatalu jamai ni pada yang le tangan lah tato bumbu gayu saya lu apa ni dah ni ateh alik tu beramia haru no cuy mahupun ni ateh alik tu beramia haru no caw sini no asasi dia tamu si dia bisi ya si tato apa dah kalah apa insyaallah pijang pijang lu apa ni awin ni pada yang no ni awin ni pada biro muiji menaramu awin ni pada biro muiji alung ni jengen awin lah ya tatalu awin ni masuk tu ni tu dia ni dia jalu jau mesuai banding ni ya sana uji saya mu jau tu mahup Tatami kisah mulai ni cakap ni naik meja kita nak lihat pihak datuk kalah pihak ni. Dia ni dia tu undang tu wujud ni tu orang pihak yang cium yang ni pihak ni tu dah naik bahari. Okay, ni mah lengan tu alu tu tu cek lusa mula, macam ni mah lengan lesi lengan ni alu tu tu cek lusa mah. Ati sah ni alu ni ayah aku terus asam sini yang kalah mula apa yang cakap pihak ni. Ya lu lengan kan ni apa tanya? Aku nak kau ni tu dah buat jaya uang biasa mah. Ati sah ni lu lengan macam ni mah macam ni ni dikalah ada mah. Kuno yang mulai mati mesuruh ya, kuno yang ada jamu nama mulai dekau sah dan dua sampai baga, agak sah ni tiada sampai baga. Jangan lagi kau siapa tuan mesuruh ni ni. Jadi, lese buli ni, no lese buli ni kalau dah nama itu mahu lese jatau nu baru nol wahyon yang pada pipi piau kuasi ni, jatau nu lese lu li awak piau dek jasar mahapisi sah si dia siwa tu ka sah si dia hari dekau ludaan bimaga, kan kau jenis tu dah seni ni, kaki ni biro, jangan lagi kau nama ati jawab si dia, biro, bila tu wenai mah, jangan lagi ni dia tu ni, siwa itu yang baru nol asim mahapisi dia mesuruh ni. Mesuruh ni ni, labi labu ya, kaji ya, jadi mah biasa, kau yang mui ni jadi mah biasa, zirah mah ngah nezau legal mu, congjai yang wei bido, wei bido, kalau bidam mu, pemeh bidam mu ni, mesuruh ya, kaki ni bupi biau dua si bade, ini payah mah, TV, telah sudah mu, lebih bah, payah bung no, ziri bung nori, pungji jahan alu kampu kori, ziri petuli, caw mu ni, wei lah dapat, asam labu ya, biasa ni, macam apa, jahsi dam mu ni, caw mah dapat, dah ni payah perawan ziri, asasi dam mu ni ni, no tu bini ni sedih. Jadi tapi dia kata, pertanyaan saya bagus sekali. Lumas pun nama sudah ada. Pertanyaan saya bagus sekali. Aku ni tahu kan kau ni, biasa. Jadi tato lah, pilih dia kata. Mesti lo ni ni, dia ada mana? Asyik tahu tahu aja bukai itu dalam nyuri dia. Tadi jasa ni beri bah. Bukan tu, tatami, tanya kau ni tatami dia ni. Bangsa lo dalam nyuri dia, aneh sih dia kata. Asyik yang awal yang dia yang ni dia tadi jasa wesen beri bu, lo apa le? Dia ada mana? Jauh dia kena ni ni, ni kena, siapa kena, kau ni kena, jauh beri bah. Jauh dia yang ni ni, mubi yang, apa yang? Jatuh yang, atau yang ni hampir sudah bukan ada kaum muda sebiji dia kan? Aje jadi kesari, aje jadi lengan ni ku, biar sun sahaja, lusa muda kan caya. Mesti tu ya, lengan kesar, luya kesar ku tuah dia kan? Pun ni aku daya itu tuah benar. Tapi ya ya mah, ini mulai wira mula, lagi ni kain wira mula. Oh, buat mah, saya sudah ada, mahu ni saya sudah ada, mahu ni aku daya itu tuah benar. Mahu ni nama yang mula, tapi ya mah sedih. Lanjut mahu ni tu ku wira mula, mesti bau ni muda aku mahu lusa mula. Tapi ya ya aku mah, udah yang ni lusa biar sun biar. Udah ya mian ni ni dah tuah bah. Tisu ni ni mau ni nasu mau ni nahu tayar di dua ya kah tengok jangan jangan ni muzik kisah pipi ni dia sih sudah kisah jangan ni mah luar mah tengok jangan jangan yang siang ni kah ni dah view hoja luar ni tuh ni mesu itu di kalah dua dua mah mesu itu yang kong ni wei kong ni yang tu yang tak sih biro yang wei kong ni tu tak sih alu ngah mesu itu ni ni mimi dia kong ni sih dia yang kong ni wei kong ni gua yang tua sih gua yang tua sih gua tua sih mimi ni ni mimi ya yang kong ni gua tapi ni saya sekolah gua leyan no long dia kah tapi ni saya sekolah long long dia kah ubat tinggal di gua wayang ni balak ubat tinggal di gua wayang ni balak tapi dia kah tapi ni saya sekolah long biro no mimi tu ya lain pasal kah ni biro he tuasi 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 tahu tak macam mana he tuasi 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 he tuasi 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 cai bot titu yang lain baga mesu tu ya muiji siwa ye kah sasa ya ya tuat biro yang kong wei kong ni yang tuat tuat gua luar balik yang tuat dia kah sering wei gua macam tu saya dah tu mahu miba ayam apa yang le ludaan bila ni dia aneh ni boleh macam ludaan bila dah suruh mesu itu ni dia yang ha ludaan pi cedai awam yang lama dia jawab pi dia dia apa yang ni siang ni apa yang mesu ni mesu ni kongko tu yang ni kongko ni lihat siapa telegram apa sih bapa nama kau cakap tu ngasih ngasih ngadem mas ngah bapa nama kau cakap tu ngasih ngasih ngah ni mas satu mimi yang najang ni bodoh dia awak datang mimi yang wujud je sasa ya assembly zp sasa ya kang kau si yang tua dia nak lawan dia mah wujud kang a kau si yang tua jual apa ni jadi ani ni aro Mesu itu dua, mesu apa yang mah, mesu apa yang mah, mesu apa yang jangan sama, no, mimi ya, mui ni jauh dia kacau sih, no, senarai bang, mui pelan ni,
ငွေဖလားနဲ့တော့ဘာလို့အောင်လဲဆိုတော့တောက်ရီတန်တန်လေးကိုအမွေးရီလေးထည့်ပြတဲ့အခါမိမိတို့ရဲ့တက်စီဥကောင်းမှနေမိမိရဲ့နက်စွာပြရာကြောင့်ဆိုဥကောင်းမှနေပြီးတော့ရေတက်စီတက်ပယ်ပေးပါတက်ပယ်ပြီးပြတဲ့အခါအဆက်ဆက်ရရအစင်ပြီးအောင်ရေတရားလုပ်ပါရေတရားနေနဲ့ပြုတ်လို့ဥကမှာဆိုလို့ရှိရင်တော့မိမိတို့အနေနဲ့မိမိတို့ရဲ့နီးဆက်ရညောင်မြင်တော့မဟုတ်ကိုကိုပြနေမှာရှိတဲ့ရုပ်ကစုံနံမင်းကြီးကိုကွန်းရ200လူပြီးလူရကိုစုတောင်းဆောင်ရလိုက်ပါကအဆက်ဆက်ရရကောင်းမှုပြီးငွေကြေးကကောင်းလာပါလိမ့်မယ်အဆက်ဆက်ရရကန်စတာကောင်းစီရအတွက်နေ့စဉ်မနက်မိုးလေးတဲ့အခါလက်ခုပ်လက်ဝါလေးချက်တိတိဆိုပြီးဆူတောင်းပြီးတော့လက်လာပါနေရောက်ရှိလာပါစေဆိုပြီးတော့အိမ်အပေါက်ကိုရက်လက်ခုပ်လက်ဝါးလေးချက်တိတိတီးပြီးတော့လက်လာပါနဲ့ကောင်းခြင်းတွေကိုခေါ်လိုက်ပါကဘုတဖူးရောင်တသမီမိတ်ဆွေများအားလုံးအဆက်ဆက်ရရကောင်းမှုပြီးတော့ဒီ2024ခုနှစ်ဖေဖော်ဝါရီလဟာမိတ်ဆွေတို့အတွက်ကံကောင်းမှုတွေရရှိပါစေကြောင်းဆရာကမေတ္တာပို့ဆူတောင်းရင်းနဲ့ဘုတဖူးရောင်တသမီမိတ်ဆွေများယတနာစိန်ကြောက်ဇေတောက်တိုင်းကစားကြစားပရိသတ်သမီမိတ်ဆွေများမိတ်ဆွေတို့ရဲ့စိတ်ထဲမှာအခွင့်အလမ်းကောင်းအခွင့်အရေးကောင်းတွေပေါ်လာရင်ကောင်းပါပဲမတိကြမရရတဲ့ကိစ္စတွေကိုငါတို့တလောက်ကြီးပိုင်ရင်ကောင်းမှာပဲငါတို့တလောက်ကြီးရှင်းရင်ကောင်းမှာပဲဆိုပြီးတော့စိတ်ကူးနဲ့တွေးပြီးတော့စိတ်ကူးနဲ့အတွေးနဲ့တရားတဲမှာအတွေးနယ်ရှက်ပုံပေါ်နေပြီးတော့ရရှိနေတော့ကာလဖြစ်ပြီးတော့နော်မိမိတို့အနေနဲ့ဂျာစာပိသားသမီးမိတ်ဆွေတို့အနေနဲ့ဟိုလက်ရှိမှာအပူတော့ကပူပင်မှုမှန်သမျှကိုမေ့ပြောက်ပြီးအတွေးထဲမှာတာယာနေပြီးတော့ခီးတွားရရင်ကောင်းမှာပဲဘလူတော့ဖြစ်ရင်ကောင်းမှာပဲဘလူတော့ပိုင်ဆိုင်ရရင်ကောင်းမှာပဲဆိုတော့အတွေးတွေကနေပြီးတော့ဟိုတွေးခေါ်စဉ်းစားနေတော့ကာလအခွင့်အလမ်းကောင်းတွေကိုမျှော်လင့်စိတ်ကူးရင်တန်တာနေတော့လာမျိုးဖြစ်နေပါလေလက်ရှိမှာထို့အပြင်မိတ်ဆွေတို့အနေနဲ့ဒီကာလအတွင်းမှာဂျမ်းမာရင်နဲ့ပတ်သက်ရင်နှလုံးနဲ့ပတ်သက်တာမျိုးလေးတွေ operation လို့အရေးကြီးတဲ့ခွဲစိတ်ကုသမှုမျိုးမှလွှဲရင်ကြံတဲ့လှကြံလို့တယောင်တက်ရေစီကမ်းပြီးလို့လိုက်ဆိုတဲ့အတိုင်းပဲဟိုအလှပါမှတ်ပြီးတော့ခွဲစိတ်တာမျိုးပြုပြင်တာမျိုးဖန်တီးတာမျိုးတွေအတက်နိုင်ဆုံးတတိယဆင်ကျင်ပေးဖို့လိုအပ်ကြောင်းဆရာကဟောကြားပေးရစီခင်ဗျထို့အပြင်နှလုံးနဲ့ပတ်သက်တာတွေအသက်ရှူကြတာတွေမောတာမျိုးလေးတွေကြုံရတတ်ပါလေနေရာလက်ရှိနေရာထိုင်နေတဲ့ပတ်သက်ပြီးတော့စကားအနည်းငယ်ပြောရတာမျိုးအရှိတင်ပြောရတာမျိုးလေးတွေနော်အတိုက်အခိုက်များရတာမျိုးလေးတွေကြုံရတတ်ပြီးတဲ့အခါငွေကြေးနဲ့ပတ်သက်ရင်တော့အဆိုးပင်ဖြစ်ပါစေအကောင်းပင်ဖြစ်ပါစေထင်ပေါ်ကြော်ကြားတတ်ပါတယ်ငွေကြေးကံကောင်းပါတယ်ဆိုလိုတာကထီကံဆန်းတာမျိုးကြောင့်လေထီပေါက်လို့လည်းငွေကြေးကံလုံငန်းရင်းငနဲ့ဝင်ပြီးကြော်စောနိုင်တယ်လို့အဲငွေကြေးနဲ့ပတ်သက်ပြီးတော့လည်းစကားအရှိအတင်လေးတွေများပြီးပြောဆိုရတာမျိုးလေးတွေကြုံရတတ်ပါတယ်ဒီလအတွင်းမှာယာထုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ရှိရင်ကိုပိုင်အလုပ်လှုပ်ဆောင်လို့တဲ့မိတ်ဆွေတွေယာထုပြောင်းရွှေ့လှုပ်ဆောင်လို့တဲ့မိတ်ဆွေများပြောင်းရွှေ့လှုပ်ဆောင်လုပ်ကိုင်တာအကောင်းဆုံးဖြစ်ပါတယ်ခင်ဗျာထို့အပြင်မိတ်ဆွေတို့အနေနဲ့ဒီကာလအတွင်းမှာရွှေဝင်တတ်ပါတယ်အိုးအိမ်ရှံမီဝင်တတ်ပါတယ်ငွေကြေးနဲ့ပတ်သက်လို့အဆင်ပြေပါတယ်တိုးတက်နိုင်ပါတယ်တို့အပြင်မိတ်ဆွေတို့အနေနဲ့အမွေကိစ္စရအမှုကိစ္စဖြစ်နေရင်တော့အဆင်ပြေအောင်ပြီးတိုးတက်နိုင်ပါတယ်ခင်ဗျာဒါအပြင်ငကောကမိမိတို့မိသားစုဝင်တွေထဲမှာဝေးကွာနေသူတွေပြန်လဲစုံစည်းရတာမျိုးအချုပ်အနှောင်ကိစ္စဒီလိုမျိုးအမှုကိစ္စအဝဝရုံးကလန်တာကိစ္စအဝဝတွေကနေတော့လွတ်မြောက်ပြီးဝမ်းသာစရာသတင်းမျိုးတွေကြားရတတ်ပါတယ်တို့ရတွင်နေဝေးမှာဆွေမျိုးသားချင်းတွေတွေးချင်းသားချင်းတွေရဲ့စိတ်တော့ကပေးမှုတွေကြုံရတတ်ပါတယ်တို့အပြင်မိတ်ဆွေတို့ဒီကာလအတော်အတွင်းမှာနေရာထိုင်ခြင်းအပြောင်းအရွှေ့ကြီးတွေဖြစ်ရတတ်ပါတယ်ရာထူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်ပြောင်းချွေတက်ပါတယ်ထို့အပြင်တပည့်လက်သားသားသမီးတွေရဲ့စိတ်တော့ခပေးမှုတွေကြုံရတက်ပါတယ်ဆွေမျိုးသားညံ့တာလေးတွေကိုဥစွာပြောပြရစီဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့အဲရတာမလို့လူတာမရအတိုက်အခိုက်လေးတွေကြုံရတက်တယ်လို့ညီကိုမောင်နှမစိတ်တော့ခပေးရတာမျိုးလေးတွေအနေငယ်ကြုံရတက်ပါတယ်နေရာထိုင်ခြင်းအိုးအိမ်ချမ်းမြေအဲစောက်တာမျိုးလေးတွေဒီကာလမှာလူငယ်တွေစိတ်ဆက်လက်ထမင်္ဂလာပြုတာမျိုးလေးတွေအတက်နိုင်ဆုံးဆင်ကျင်ပေးဖို့လိုအပ်ပါတယ်ရာထူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးတော့မိမိတို့အနေနဲ့ယာထုအပြာရင်ဆိုင်လေးတွေယာထုနေရာနဲ့ပတ်သက်ပြီးတော့မနာလိုမုန်းထားတိုက်ခိုက်တာမျိုးလေးတွေအနေငယ်ကြုံရတာမျိုးလေးတွေကြုံရတတ်တဲ့အတွက်သတိထားစီစဉ်ပေးဖို့လိုအပ်ပါတယ်။ဓာတ်ပုံနဲ့မီးကျွန်းတာမျိုးဘာညာအစီစဉ်ဓာတ်နဲ့အဆရှိတာတွေနဲ့ပတ်သက်လို့နှုတ်အားဖြင့်မကျူးလို့မဆောင်ရွက်ဖို့လိုအပ်ပါတယ်။ဟာမိမိအနေနဲ့လက်ရှိဒီလအတွင်းမှာအတက်နိုင်ဆုံးစနေနာနေ့ကိုသတိထားဆောင်ရွက်လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်။ဖဏဝယ်တာမျိုးအနောက်ရောက်ဆောင်တာမျိုးနော်ထို့အပြင်လက်စစ်ပစ္စည်းကိုအဆရှိတဲ့အရာလေးတွေကိုင်တွေ့အသုံးပြုတဲ့အခါကိုယူဆိုင်ပါ။ကျစားပရိသတ်သမီးကိုဝင်ဆောင်အမျိုးသမီးများအနေနဲ့ချီလို့ရှိရင်တော့အတက်နိုင်ဆုံးမပေါ်မပါမလေးမပင်ကြီးနဲ့အတက်နိုင်ဆုံးတာမန်ထပ်ပို့ပြီးယူဆိုင်စဉ်ပေးဖို့လိုအပ်ပါတယ်။ထို့အပြင်မိတ်ဆွေတို့ဒီကာလအတွက်ဒီမှာအလုတ်ကိုင်းစတင်လုပ်လို့ရတဲ့မိတ်ဆွေများရဲရဲဝံ့ဝံ့ဆောင်ရွက်ပါလုပ်ငန်းရာထူးအသစ်စတင်လုပ်ဆောင်ခြင်းတိုးတက်ခြင်းကိုပိုင်လုပ်ငန်းအလုတ်တင်တဲ့ပတ်သက်ရင်ရှေ့တို့ဆောင်ရွက်လုပ်ဆောင်လို့ကောင်းပါတယ်မြေယာကိစ္စအငွေကိစ္စရုံးကလန်နာကိစ္စရဲရဲဝံ့ဝံ့ပြောဆိုပါလက်လွန်ထားတဲ့ငွေကြေးတွေကိုတောင်းဆိုပါရရှိနိုင်ပါတယ်အယောင်ဝယ်ကိစ္စတွေအမှုပညာကိစ္စတွေအလှအပရေးရာတွေပကြီးပခုဘေးရင်ဘေးဒါစံကြံတရုပ်ဆောင်အစိုးရကအရေးအတိတစ်ခုမှအမှုပညာနဲ့ပတ်သက်တာမျိုးလေးတွေထင်ပေါ်ကျော်ဆုံးမှုနဲ့ပတ်သက်ရင်အားသာကောင်းမှုရှေ့တို့ဆောင်ရွက်လို့ကောင်းပါတယ်ပြည်တွင်းပြည်ပခရီးသွားနဲ့ပတ်သက်ရင်လည်းတွားလို့ရပါတယ်လုံခြုံနေပါလေအေးချမ်းနေပါလေတို့ရအတွင်းပြပခရီးသွားနေထိုင်မှုဆိုင်ရာလေးတွေမှာတော့ဟိုဘယ်လိုပြောမလဲစိတ်တိုင်းမကြတာမျိုးမိမိလိုချင်တဲ့အတိုင်းအတာမဖြစ်ရတာမျိုးလေးတွေကြုံရတတ်ပါလေ passport လုပ်ငန်း visa လုပ်ငန်းနိုင်ငံခြားပြပအပြောင်းအရွှေ့နေထိုင်ခွင့်နဲ့ပတ်သက်တာမျိုးပိစားလေးတွေမှာတော့အတက်နိုင်ဆုံးတတိထားပါအယုံမလွယ်ပါနဲ့အတိုက်အခိုက်လေးတွေပေါ်လာတတ်ပါတယ်။ OA ရှံမြေရောင်းနာဝယ်တာပြောင်းနာအကျိုးပေးပေးမယ်။စောက်တာမျိုးလေးတွေတော့အားနေစီပါတယ်။တသမိနဲ့ပတ်သက်ပြီးတော့နော်တသမိနဲ့ပတ်သက်ပြီးတော့စကားအနေငယ်များရတာမျိုးအရှိတင်စိတ်ပန်းလူပန်းဖြစ်ရတာမျိုးလေးတွေကြုံရတတ်ပါတယ်။ဒါအပြင်မိတ်ဆွေတို့ဆွေမျိုးသားချင်းတတိထားပါအိမ်တော်ကြီးမှာဆိုလို့ရှိရင်တော့မိမိတို့အနေနဲ့ဟိုမဟုတ်မဟုတ်တည်င်းနေကြော်စောရတာမျိုးအိမ်တော်ကြီးနဲ့ပတ်သက်လို့ကောလာဟာလာတွေဘဝင်ချင်းမှာတပုတ်လေးလွင့်ထွက်ရတာမျိုးလေးတွေကြောင်းစိတ်ညစ်ရတာမျိုးတွေကြုံကတက်ကြောင်းဆရာကထလောင်းပြောကြလိုပါတယ်ခင်ဗျရာထူးလုပ်ငန်းကိုင်ငန်းအပြိုင်ဆိုင်လေးတွေပေါ်လာတတ်ပါတယ်မိမိရဲ့ဟောလုပ်ငန်းကိစ္စအလုပ်ကိစ္စတွေကိုအတက်နိုင်ဆုံး
ဒီသားစီနေဆောင်ရွက်ပေးဖို့လိုအပ်ကြောင်းနဲ့လူယုံမလွယ်ဘူးလိုအပ်ကြောင်းဆရာကအကြံပေးဟောကြားလိုက်ပါစီအယောင်းဝယ်ကိစ္စတွေမှာအာသာကောင်းမှာတယ်ဟုတ်တော့တဲ့တန်အစားရှိတဲ့လုပ်ငန်းတွေအကုန်ယူရာဆာကြီးကိုယ်ရာဆက်ပစ်စီနဲ့ပတ်သက်တာတွေအကျိုးပေးပါတယ်တို့ရတွင်နော်ငကိုကရက်တန်နေတဲ့အလုပ်တွေဟိုပျက်စီးနေတဲ့အရာတွေနှောင့်နှေးနေတဲ့အရာတွေကိုပြန်လဲစတင်စူးစမ်းလှုပ်ဆောင်
ဒီလိုမျိုးတွေကိုမိမိတို့ရဲ့ပဋ္ဌာန်းစာတက်ဆက်ပုဂ္ဂိုလ်စာတိုက်စာအဆရှိတဲ့အဆောင်ချုပ်တွေရဲ့မလို့တာမုံထားမှုတွေတွေချိန်ဆမှုတွေတွေကျွန်တော်တက်ပါတယ်ရိုးရအိမ်တွင်မိနေပါတယ်လက်ဖက်စပ်ပေးပါလက်ဆရာစကိုင်းနဲ့ရိုးရအိမ်နဲ့လက်ဖက်စတာ900မကုန်ပါဘူးเนาะအဲဟိုဒီ ခေါ်ပြီးမဆက်ဖို့လို့အကြောင်းဆရာကเนาะပြီးတဲ့အခါမိမိတို့အနေနဲ့ဘာလို့လို့အထင်းကိုအကြံကြအခက်ခဲလေးတွေကြုံနေပြီလားကြုံနေပြီဆိုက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 ိုယ့်ရဲ့ကံကားမညံမင်းနဲ့ဘာလို့လို့ထင်းတော်လေးတွေကြုံနေရင်မိတ်ဆွေတို့တတိထားကြည့်ကြည့်ပါကိုဟာမမြင်ရတော့ကိစ္စရက်တွေဇာယသမားတွေနတ်တွေဓာတ်တွေမှာဂရိကဝတ်လေးတွေပြီးခဲ့ဘူးတလားဟုတ်ပေါ့ဒါလေးကိစ္စကိုအောင်မြင်ရင်တော့ဘ누구ကိုပွဲသွား
ye da a pyin a ta yaung lu no chat twi yaung lu a nat yaung lu ko tadi cha wit sin saung ya pe ba in ga da thami san ni da thami de ne twae phat lou da myu ni de ha a ne si do kala phit ba de thu a pyin song dat a tai khai de dat boun ni mi shwin na de pyu za da de tai khai da de chong ma tat de twa ko yu sai pe bo lu wa ba de hlat sit pisi mi mi ain na ma hlat sit pisi lu a sa shi de a ya de pain dwe tong cha de ka ga yu sai sin jin pe bo lu a chang ne no thu a pyin mi mi ain na ma o a sou de thi a sou de phana a sou de ma lo a tho a tong ma pyu tat tho a ya de shi lo shin swin pe bo lu a chang ne phit na yin Nyeswa phaya ma raw atat nai so nin si ban ma lu da a kaung so phit chaung ne a di nin si ban lu chin na a la o le da khu lu ga chaung sia ga a chan bi pyo cha lu ba de be din be da san chan a sa shi ga de ba da yit san ya de yong chi mu ko a swan pya bi a ya le de lein khan ya da myo le de phit tat de a twa ta di tha bi lu lo ma lwe bo lu ga chaung sia ga be din sia be din lein ga ma kho lo bu lo pyo ma de lu ga chaung sia sia a lo be kho chin ma de lu ga chaung ne ta di tha bo lu ga chaung sia ga ta da bi ta bi mai su le ko a chan bi lu ba de ngwe chi kan ne patat lo a ta kaung ma de thi kan san lu ya ba de a chu pi sei do ni da a ni ne boda phu ta ta mi cha sa bi din a ta ta mi a shin shin twa phat lou da myo le de ha a chu pi sei bi de a kha chwe ဒီတော့ဝင်တတ်ပါတယ်ကားဝင်တတ်ပါတယ်ဆိုင်ကယ်မြေအစရှိတာတွေဝင်လာတတ်တော့အပတာပိုင်ရှာကာလဖြစ်ပြီးတဲ့အခါမိတ်ဆွေတို့ရဲ့ဟိုအပေါင်းတင်ဟောင်းတွေနဲ့ပြန်လဲစုံစည်းရတာမျိုးလေးတွေအထောက်ခံကောင်းတွေရရှိတတ်ပါတယ်မိတ်ဆွေတို့အနေနဲ့ယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးတော့အရန်ကြီးပြောင်းရွှေ့ခြင်းနဲ့မိတ်ဆွေများအနေနဲ့ပြောင်းရွှေ့လို့ရပါတယ်တို့ရမယ်မိမိတို့ရပြီးတဲ့အခါနောက်တစ်ခါအခွင့်အရေးမပေါ်လာတော့မိမိကတော့လူချင်းလို့အရန်ကြီးပြောင်းရွှေ့လှုပ်ဆောင်ပြီးတော့အခါအဲ့ဒီနေရာမှာငကိုနေရာဆက်အစင်မပြေမှုလေးတွေကြုံတာတတ်တာမျိုးလေးတွေကြာရင်ဟိုဟာဖြစ်တတ်တဲ့အတွက်တတိထားဆင်ကျင်ပေးဖို့လိုအကြောင်းနဲ့ဆရာကထပ်လောင်းအကြံပေးပါရစေထို့အပြင်အိမ်တော်ရင်းမှဆိုရင်တော့အိမ်ကောင်ဘက်ရဲ့မဟုတ်မဟတ်ဆွဆွဲတာမျိုးလေးတွေဟုတ်နေရင်တော့ပေါ်တတ်တော့ကာလာဖြစ်တဲ့အတွက်ယူဆိုင်စင်ကျင်ပေးဖို့လိုအကြောင်းဆရာကအကြံပေးပြောကြားလိုပါတယ်ထို့အပြင်မိတ်ဆွေတို့အနေနဲ့ရိုးရာအိမ်တွင်လက်ဖက်ဆက်တာမျိုးလှုပ်ဆောင်ပေးဖို့နဲ့မိဘရိုးရာဖတ်ဖက်ရိုးရာအစရှိတာတိုင်းနဲ့အစရှိတဲ့ခရီးကုတ်ကိုပြုတ်ခဲ့ဖို့လို့ရှိရင်လှုပ်ဆောင်ပေးဖို့လိုအကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်မိမိအိမ်တွင်မှာဒေအိုးအပေါက်တွေအိုးအပေါက်အစုပ်အပြက်တွေရှိလို့ရှိရင်စွန့်ပေးပြီးတဲ့အခါသူတစ်ပါးပြီးတော့စနေနံနေ့ဖြစ်တဲ့အထယ်အလိတ်တို့အစောင်းတို့လက်ဖွဲ့တို့ရှိလို့ရှိရင်အတက်နိုင်ဆုံးမယူတာအကောင်းဆုံးနဲ့အတက်နိုင်ဆုံးစွန့်ပေးဖို့လူအကြောင်းဆရာကပြောကြလိုပါတယ်။အကြီးအပြားရာနာပါတာမျိုးလေးတွေအခုအကျိတ်အနာစာလေးတွေဖြစ်ရတတ်ပါတယ်။ဟိုဟိုဘယ်လိုပဲအလှပကြီးအနာကုန်နဲ့ပတ်သက်လို့အပြောင်းလဲလေးတွေမလုပ်ဆောင်ဘူးလူအကြောင်းဆရာကထပ်လောင်းပြောကြလိုပါတယ်။ဒီလအတွင်းမှာဗုဒ္ဓဖူးသားသမီးကျာစာပရိသားသမီးချင်းတွဲလောက်တာကိုအကျိုးပေးပြီးတဲ့အခါအဝါရောင်အပန်းရောင်ခဲရောင်ခရမ်းရောင်တွေအကျိုးပေးစီပါတယ်။ထို့အပြင်အကျိုးပေးစီတဲ့ခဏအခရာလေးအနေနဲ့လေးခဏ၅ခဏ၉ခဏတွေအကျိုးပေးစီပါတယ်။ထို့အပြင်မိတ်ဆွေတို့အနေနဲ့တောင်ဖက်အရက်တို့အနောက်ဖက်အရက်တို့ဟာမိတ်ဆွေတို့အတွက်ကံအားသာကောင်းမှုပြီးတိုးတက်နိုင်ပါတယ်။အရေးကြီးတဲ့လုပ်ငန်းတွေကိုပြောဆိုဆောင်ရွက်တဲ့အခါအရေးကြီးတဲ့လုပ်ငန်းတွေကိုပြောဆိုဆောင်ရွက်တဲ့အခါမှာမိမိရဲ့အိတ်ထဲမှာဩဇာရလေးတစ်ရွက်ကိုစောင့်ပြီးတော့လူရာကိုပြောဆိုဆောင်ရွက်ရင်အောင်မြင်ခြင်းနဲ့ပြုတ်တက်ခြင်းတွေရရှိစေနိုင်ပါတယ်။အဋိဋ္ဌံပြုလုပ်လို့တဲ့မိတ်ဆွေများအဋိဋ္ဌံပြုလုပ်လို့တပ္ပဆိုရင်တော့ဝိစာစရဏတမန်တော်ဆိုတော့ပတိကိုတနေ့ကိုသုံးပတ်လုံးနဲ့ကိုယ့်ရတ္တိအဋိဋ္ဌံဝင်ပြီးဖို့လိုအပ်ပါတယ်။ထို့အပြင်မိတ်ဆွေတို့အနေနဲ့နှုတ်ကနေပြီးတော့အရေးကြီးတဲ့ကိစ္စတွေကိုဖွင့်ပြောပြောဆိုတိုင်ပင်လာမျိုးနေတယ်မဖြစ်လာသေးတဲ့အရာတွေကိုပါစက်ကနေဖွင့်ပြောလိုက်လို့ရှိရင်အားနည်းစေပြီးတော့ညံ့စီကြောင်းဂျာလာမိသားမိတ်ဆွေများတို့ပြောလိုပါတယ်။ထို့အပြင်မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်းတွက်အဝယ်ထွက်အယောင်းတွက်စီဖို့အလုံးကမိတ်ဆွေတို့ရဲ့ကုန်ပစ္စည်းတွေကိုမိမိတို့အနေနဲ့အမွှေးနှံ့တာလေးစွပြန်းပြီးတဲ့အခါရောင်းထွက်စီဖို့အတွက်အမွှေးနှံ့တာလေးဟိုဘဲပတ်လက်ကွာမှာစွပြန်းပြီးတဲ့အခါရောင်းထွက်ဖို့အတွက်ရိုက်ပုံးထိတွေ့ဆူတောင်းလိုက်ပါကအယောင်းဝယ်တွက်စီပြီးတော့အစီအပြေအောင်မြင်တိုးတက်လာမယ်ဆိုတဲ့အကြောင်းဆရာကဟောကြားလိုပါတယ်ခင်ဗျာထို့အပြင်အဆက်ဆက်ရရအောင်မြင်စင်ပြီးတိုးတက်စီပြီးကံရရထောက်ပံ့ကိုရရှိစေရရတရားမပြောမီဆရာငနာပေးတယ်မရှိရင်09392034 Telegram မှာဖြစ်စေ Viber နံပါတ် 96350552 မှာဖြစ်စေဆက်သွယ်ပြီးများနိုင်ကြောင်းပြောရင်းနဲ့ဒါစားပရိသတ်မိတ်ဆွေများဒီလအတွင်းမှာငွေရေးကြေးအဆက်ဆက်ရရကံကောင်းစီပြီး
ဝေကြီးကအကောင်းစီပြီးအဆက်ဆက်ရအစဉ်ပြေစီရန်အတွက်ရရရလေးတစ်ခုကိုဆရာပြောလိုပါတယ်ဒါရှိလာမလဲပြောပေးပါတယ်ဒီရရရလိုလေးပါလက်ပိုပလင်းအင်ပေါ်မှာလက်ပိုပလင်းတစ်လုံးပေါ်မှာလာပန်းလို့ရေးလာလာပန်းလို့ရေးပြီးအပေါ်မှာဖျောင်းနိုင်တဲ့တိုင်ထွင်းပြီးတော့မိမိတို့ရဲ့ရောင်ကုန်တွေဝယ်ကုန်တွေငွေကြေးအစဉ်ပြေစီကိုဆူတောင်းပါကကြာစာပိသားမိမိတ်ဆွေများကံကောင်းမှုနဲ့အားတောင်မှုကိုရရှိ
ตั้งจาตะตะมีเมษွေเนี่ยอะยายาโกလက်ရှိမှာကိုကိုယ်တိုင်ဦးစီးဦးဆောင်ပြီးတော့ရဲရဲဝုံဆောင်ရွက်ပါအယားယာကိုတုတဖာအမိခံတူတယောက်ရအမိခံလှုပ်ဆောင်ခြင်းတာဒီနေရာမှာလဲကိုကဦးစီးဦးဆောင်လှုပ်ပါဘုံနေရာမှာလဲကိုကတုံးတိုက်တိုက်ကြိုက်ကြိုက်ရဲရဲဝုံကိုဆွမ်းဆောင်ဆောင်ရွက်ပါကမေးဆွေတို့ဘို့အောင်မြင်မှုဂုတ်ဖော်လိုက်ဆက်ဆက်ဘဝရဲ့အောင်မြင်မှုတွေကိုရရှိပြီးတဲ့အခါအစ
piang kala lidi jauh. Karena aku nyong nyanyi jai tata lumiu, pia api. Bahaya kah pia lupia mah, api salu mati, pia tapi tak jalan. Mimik sini mati, api buaya ada macam mana ini pada ini. Kuna kai, dina ake, pia tapi bahaya kah pia lupia mah mati. Jadi alita aku piang kala lidi jauh. Sila mai mata nyong nak kira pia ada barai. Ata ngase ata, mimik sini mah, dua ne pada bido, bimu saiba, kah ne pada bido, bimu saibu, luar jauh, siaga, jambi, hoja, luar ini. Mujin ne pada ini tak jalan mimik sini mah, mujin aku unja, nyaya ada barai. When lain ada tua lagi tu, when we tua muka, when lain tua lagi, when lain tua lagi, bodoh pada pihak datuk kalah pihak barai. Lepas ni mah, kita suka isanya pada biro, muzi, nanti aku unjam ya, ada barai, no, tuhbi, mesuiru ni ni, kita suka isah, enggak ini isah, dalam ini isah lagi jauh, muzi aku unjam ya, ada barai. Lengan ni pada lu sembire, alung ni pada lu sembire, muzi ke isah, kita suka isah, enggak ini isah, wah wah lagi jauh, enggak suri, dah macam terdah malau, lau dah macam pih ni pih, muzi ni pada ni, kita suka isah, enggak ini jauh, una alu di na alu, muzi ke isah lagi jauh, na, lahir mah, when lada lau, biasa ya, apa macam ni? Aku unjam ya, ada bi, semua lumba, ada suci ada do lawa, muzi ni pada ni, no, tu ya tuh. Lagak kong dua ramah dah, no. Tuh ya tuh, oh, siapa ni alungan aju bi barai. Oh, sebab sisa juga sisa aju bi barai. Kau bayang alungan sanksi sisa satu golongan ni aju bi barai. Ah, alagong bisiri aju bi barai. Tuh bi, atau ada alagong siwa alungan tante teh. Saulo ye lungan ni, aju bi barai. Tuh bi, alaba ye ari, anu bi ni ari, aju bi barai. Asuka ka ye dina patah dari, aju bi barai. Tuh bi, satu kong lungan ni, sebab si lungan ni, ni kong mana mah bangun satu lungan ni aju bi barai. Ni alungan ni aju bi barai. Lepas kali cina tahu jatuh mita terdahade, no, so tu dua mesir orang ini, mian orang ni aju bila, oh Asia mian mui kisah ini aju bila, tu ya tu, Indonesia ini pada nak suruh siapa le, Indonesia ini pada bila tu, unai tu dia unai dia, Indonesia ini mah pilih, Indonesia ini mah pilih, mana sih sahing aku pada nak takai ini bola, datuk kalah pilih bila, Indonesia mui kisah, mui kisah mah, ada naik tu kuka, kuni naik terlalu, pi naik terlalu pilih, pada nak kisah awak aku kuka umi mah bala, aku sok siapa le, tu tu, biasa buat ini pada lalu mesang dan pada, pada kisah mui kuma suruh, kuka si kani, usi usang bila, si dua sang bila, dua sang maka, ada mui, kau mui, ya si labi dia ka, tu dah mui, sih mui aku. 三上面白山也蛮拉牛，皮巴江西啊，他浪脚家都玩嘞。他那边三九给啥？六给啥？六上搞么嘛嘞？他那边没得嘛别呢？那一两百那不得比多，每季龙年用的用来拉牛的，一两百也过年过，也是熬。三上那个旮旯，那个个一两一嘛，比如说六年，人家家也收多少亩地了嘛？那起码都不差价搞么些皮皮多得呀，熬面皮多得拉嘛，阿弟家别皮巴嘞，怎么样？他那边十度龙年的过百六的就皮巴嘞，亚洲龙年改年的不得，亚洲多不多？大概开店偏里的，不要看亚得的多，亚洲龙年改年的不得，亚洲多不得？那些年也嘛呗，阿达那个。 表情啊，玩到啊，我没啊，就在下面把大家老百姓批发的。他边把大衣裳也给晒了，下面呢把大家的，因为的米大叔也的，农业给晒的嘛，当然有，小皮布露下巴的，没好水好的，谁都敢比他巴的，没水也先晒的，别他那说送我这巴的。 Jadi ni tu alat dia, alat kau ni, alat tu dia tu. Satu yang alat saung cinta, mesuji tu ni nasi kalah ha. Alat dia tu satu alat saung harga bumbu kau mubi. Jadi ni tu alat dia tu nara yang alat dia. Ada ni tu senyap bumbu luar barai. Mesuji tu abang ni suami utaranya cuci caca kau mubi. Jubi dia kalah pih dia ha. Di kalah tu mah, amakan kisah. Cukup usai ba. Mungkin ni pada yang asuh caya mesuji dah ngara. Kau usai ba. Pasal biar dia barai cuci mui sange sabi si dia mungkin dia yang ni dia biar usah tak kau kurang mungkin dia cuma dia barai kau usai ba. Mungkin ni pada yang latih tarat tak kau hubu yang ni lusa naga bumbu ada kau mubi tu dah naga ni. Todu pada istana kita lima, pasca kaya laga kaya pilih dari dua tahun jadah demi mesumnya lesi ma bumbu ada kamu awu juzah bila ka titi yau yau lusamu luar barai yang ini yang fiasih mudah dan titi yau yau titi ngawas songin zaman kalau kamu dah kamu nu awu tuda awu suasana itu apa dah kalah payah pi barai tuhbi dalam ini kita tu ini yang apa yang si sahih dah ni pada ini ada nanti so dari sahijin yang bimbul luar barai si tenar itu tenar pi barai no Belum kan? Luyo meluai mana? Mimi doy. Apa orang yang mesu luyo? Aduan tering ke sari mana? Luyo ke sari mana? Yang jibir apa pun mabio mana? Aneh cak pun nak cak pi. Atau cak dapat. Pinah ini betul lah. No, segman luban segol luma. Oneng ya pi aram yuli di cuma ada. Todu. Pada sekarang tena.
ပြီးပနိုင်ငံပြတိုင်းပြခီးသွားနေပတ်သက်လာရင်တော့ငွေကြေးအလိန်အလေလေးတွေကြုံရတဲ့အတွက်မိတ်ဆွေတို့တတိထားပါဟိုပြီးပနိုင်ငံပြခီးသွားနေပတ်သက်လို့ရှိရင်ကိုကိုတိုင်းဦးစီးဦးဆောင်ဥပမာပါပတ်စပို့ကိစ္စဗီဇာကိစ္စဒီလိုကိစ္စမျိုးလေးတွေမှာတူတယောက်ကိုငွေရုံရုံကြီးပေးတာမျိုးတွေထားကိုကိုတိုင်းဦးစီးဦးဆောင်ပြီးဒါမျိုးလုံဆောင်တာမျိုးပါအကျိုးပေးအားသာကောင်းမှုတွေတို့တက်နိုင်ပါလေလုပ်ငန
ကျေးဇူးတင်ပါတယ်ဆောင်ရွက်လှုပ်ဆောင်ဆောင်ရွက်ပြောဆိုလိုက်ပါအချို့ပြီးအားသာကောင်းပါတယ်တာသမီးနဲ့ပတ်သက်လို့ရှိရင်စိတ်ပန်းလူပန်းငွေကြေးအကုန်ကြများရပြီးတော့တာသမီးတွေရဲ့မေတ္တာရေးကိစ္စအရှိကိစ္စလေးတွေကြောင့်အားနေနိုင်ပါတယ်ဝန်တာစရာပဲတန်တာမီဒီယာကောင်ပါချင်းထိပေါက်နိုင်ကြလားစရာတောက်ကြတယ်ဒီလာထဲမှာတောက်ကြတယ်ထိဖို့တော့ဇေယတိုင်းကြီးမှာလေခင်ဗျတို့မိတ်ဆွေတို့အနေနဲ
ကိုကံအရာမျိုးတွေကြုံရတတ်ပါတယ်ငွေကြီးနဲ့ပတ်သက်ရင်မရှိပါနဲ့မငားပါနဲ့ဆုံးဖို့ဟာများနေပါတယ်ခင်ဗျာဒါကြောင့်တတိယဆင်ညာပေးပါအွန်လိုင်းဆိုရှယ်မီဒီယာနဲ့ပတ်သက်လာလို့ရှိရင်မိမိကပါစနယ်ကိစ္စတွေပါတော့အတန်းနိုင်ဆုံးမတင်ပါနဲ့မဖြေရှင်းပါနဲ့အားနေစီပါတယ်အဲပြောတာကခုခေတ်ကလည်းခံပြရများတော့နော် ဒီကြားရစီရပါလာလာဆွဲတယ်ပြီးတော့နော်ကိုကိစ္စလေးပါနဲ့ငကကိစ္စလေးငကကိစ္စလေးဆရာမပါဘူးနော်ပါမှာအဲဆွတ်ထုတ်တူဒါလေးကိုတခုလည်းပြောချင်တာနော်အဲဆရာမပေါ့ဆရာပွဲမကြိုက်ဘူးဆရာကြည်ရတာတော့ကြိုက်တယ်ဗျာနော်ခြားတာခြားတိတဲ့ပုံကြီးခြားလေးပိုးလေးကြိုက်တယ်ဗျာနော်အဲထုတ်တူမိတ်ဆွေတို့ဒီကလာတွေမှာရွှေကိစ္စကိုပိုင်လုပ်ငန်းဆိုင်လုပ်ငန်းဦးအိမ်ရှာမီမီယာလုပ်ငန်းတွေအ
ကျွန်တော်တို့ရဲ့အရှိကြီးမှာတော့တောက်ကြတာမျိုးမျိုးရှိများဝဝဆဝဝအိပါအကုန်လုံးနာကြိုက်ဘာဖြစ်ဘူးเนาะဒါပေမဲ့ဖွင့်တော့မပြောနဲ့ဖွင့်ပြောရင်ညှင်ခံရတတ်ပါတယ်ထို့အတူမိမိစားများအနေနဲ့ကတော့တယောက်နဲ့တယောက်တူနဲ့တူအဲမိမိရတမိစားကိစ္စလေးဒီမှာ၎င်းတို့ရဲ့အစီအမံပြမှုတွေ၎င်းရဲ့အခက်အခဲလေးတွေကြောင့်ကိုယ်ပါလိုက်ပြီးတော့အနည်းငယ်လေးစိတ်မောပြရလာမျိုးတို့ရဲ့ကြမ်းမာအင
kuaro. Tatami kisa jang dah, sih jaga miah ada pada. Enau ima, oh asal tu eh piane tu de, piau tu de, shalih tu ima lima. Pesan masih wane, pesan sih yang sah melu ngapa, masih sah jenis ala ala yang lain. Nasi ala piang apa itu piang kita. Eh, tapi dek, nara phone ni, mesu lu dila abe ma, tu tadi tha sih jaga makaro. Ada naik tu, apa esia tiang phone ni pada bilau dah dah, tu udah yau teh, lau sah naga, tau jatuh mi mesu miah pomo, ada kaum bilau, tu dah naik mari. Aju ma bilah karo, anau susu ia buk hijau dah mili dekut tadi tha sih jaga bilu luar jang ni. Jasa beri tatami seni tatami dek tu pan lau dah, aneh ni aneh sih naik mari. Tu abe, abia yau, aku belum kau nak, kaya yau. Mungkin yang ni gua teri cah, wesin sanggup bingul luar jauh ni. Macam mana ni? Ayah aku luar sanggup aku mana? Nukar ni bila, jika jadi sih ni sana aku pun biar suruh ramu, aku jual waram yuri dia. Aneh ni, malu ada objek tanah ni, cuma ada jangsa aku biar jadu balik. Oh, tatami kisah, sih kisah, tatami dia, toka bingul dia, cuma ada terlu. Entah ni kisah ni mana? Ada nampak kau ni macam apa? Kiri dua lamu kisah dia, cuci balik. Nampak dua biba kiri dua lamu dia malu, muzik lain. Makanya orang tua dah naik tu, tujuh malu luar balik. Ni gua malu malu ni satu bangsa luar. Ni gua malu malu ya. Oh, engkau ni. Wanita siapa tu ni leh caya tapa ni dah apa ni mesuji tu di lada tu mana cobi sih dia ni dah ni ni tenang ni ingat ada mili ni bangsa satu lupa mili ya cobi pide ha cobi tu kena apa ni ni sebi ya bi thompi kena ni ha cobi sih barai tu tu ni tu dua cobi dia kena gua sebi ada ha tiga nang tung kena cakap nang bawa ya ni gua macam ni macam ni macam ni kasar namu, lusang namu, ada kaum cobi tuta, sih namu dia ka. Ada nanti so, mui ni lima sebenarnya namu, santai namu, awal sahul namu, malu pulu ajang siaga, ajang piu, haja lu jang siaga, terang jauh luar. Dah habis satu kaum ni satu ilungan ni, siwa ilungan ni, cobi dia ka. Mesti lu ni ni dilar nama, jadi ilungan ni biasa sangat lusang dia ka jalur sih. Lajema, no, lajema. Belum ramai. Lepas ni mah, baru ramai sosial. Naya ada ni tu juga bukan biro. Nona ada ni tu juga bukan biro. Jadi dia lengan itu biasa susah ya pak. Siaya biba yang nona ada masih busuk. Nekana, ne pada tu pasang. Nadola, jalu dua bulan dah lari. Jalu dua bulan memang mau kena. No, jalu dua bulan memang jalu dua bulan memang siapa cawan. No, tahu tuh biro ni. Lada dua bulan dah lari. Mui memang apa busuk. Lada dua bulan dah lari. Kepa, sura. Mesti lu ni nanti lah dia mah. Naya ada tu mah nadola tu mah. Napa asasi dia jadi dia bukan biro. Mujib kita awa awa ko biasa sambil apa? Mesti tu ya, yang gong ni, wek gong ni, yang tua, wek tua sih, yang tua ya, yang tua sih buat solusian lo. Tuh tapi, mimiu bandu jasa beri nanti pilih ya, lihat lo. Mimiu bandu baru ko kain bila ka, anehnya ko kain bila ka. Mimiu ya, yang gong wek gong ni, jadi bukti tu, yang lepas ka, yang tua, yang tua biro, yang wek mulia, kan kaum lawa lima macam. Sasa ya, yang mujib sih biasanya, jadi apa biomi? Adik jangan ini, mesti tu ni, di lada mah, adik jangan mesti tu, nasi lipat tangguh, mesti tu.
Nisim apa ya? Wenai dah lalu ada yang mengambil dok. Jepah buzobi baka, pengi dah lalu pun lagi sasa ya. Aku minta balik ni. Sasa ya ya. Jadi yang mempunyai siang ini apa yang mesti? Kungku tu yang kungku tu yang lihat cakap telegram apa sih? Bayar nama ku cakap tu ngaseng mana satu yang mimi ni mari. No, tuan pasal suri aku bayar siapa? Tiada siapa yang mau bayar mian aku ni apa? No, tuan mesti ni ni dia ada mah. Wujud kan kongsi bi sasa ya ya. Simpi siang ni ni. Jadi kan biasa saja mah. Mulung ibu, nasi ni kau nalung di gote. Tapi dia kahari bagaimana dia mabes tahu ni nak kuat di gomi. Mereka mesti suap yang mandu damaga. Mesti lo yang wujudkan kerana kami api biau bi. Tahu jadi tapi mesti ni alung asas saya asing bilam mesti lo jangsi agak biau ini. Payah dia lama ganda bilo gantang lama. Suruh jangan yang fadah ibu mesti lo jangsi agak biau ini. Tahu jadi tapi mesti ni alung nara nasi li aduh ma. Jadi nasi jauh sedap dan kasar nak jadi ini asas saya asing bilam masih jangsi agak. Seni dalam ini mesti ni dia aduh ma. Mesti lo yang sejuk ma lesi ma. Aku mahu beli. Oh, belum kembali. Lepas awak lojeng musang, biar biar ni deh. Suruh dia kah, lepas ini mesti lo ni nih. Oh, awak mahu deh, asing biar mudi nih. Oh, macam pola ni toh, kangkang mudi, gue kau biar, senja biar. Drama, segui yang seni toh kalah, pi balik. Tuh ya, biar segui yang seni lah suruh le. Kan ya suruh le. Tapi aku kena jadi milih alun ni mah seni ha. Lepas ini kalah mah, ho, tenza biar awak kah. Sabu di balai ada macam apa nama itu suruh dia. Seni dalam ini mesti mah. Nalai ini mah suruh no. Kena jadi milih dia mah mesti lo ha. Kan ada alun ni, ho, di jadi siaru biar ni demian. Nau sumpai ingwe, loe suruh dia. Akak akak ni, asing biar mudi. Jangan tonton video. Jangan lemu ya si lama kalau bayi cakap dia tuan. Sendiri ni nasi ayah aku lagi buat cina, maksudnya. Sejam jawab ni asing bimu, awam bimu ni jengde laka mau ke? Data muka ya si lama lapis pada tuan. Sendiri tu bimu maksudnya asas ayah si dua sama lu sah bimu dua jang ni. Dah cuy, lah tu lama maksudnya sejam muka. Rasanya maksudnya ni nadiyan. Nalai bayi maksudnya tuan. Kang kau muksin bimu ni dua jam muka. Tadi di bayi saya lama lapis pada. Tuh bimu maksudnya dia kalau ada bima. Nenek lihat, aduh ini loni barai, aduh ini di shopping mulu apa ni? Nya ayah kadamiu aduh ini loni ramiu, aduh ini miani ramiu ni di puping toka mulu ni, aneh ni, kau ni ani, tuh bimbu lu apa ni? Tuh bimbu mesuruh di lah bima, mesuruh ni ni dia, cama ini pada lari kama, kamu kau kai damiu ni di, no, oh kau kai damiu ni, kamu damiu ni di, sejauh sejauh asas ini ni tuh dapat damiu ni di, damiu ni di cuma ada dagang lagi, jangan harus susu bawa pama, masih banyak. Ada kamu ni barai. Atau tapi, ini yang kisah mida juga kisah ni. Makuk a, taman dia abu loni lah, muli dia jodih barai. Abu dia dia shopping buat luar barai. Siakan ni ada di bawah si usaha biopime. Raga barai sudah. Nampak dia, alam masa abu apa, mesui hawa bau ni hawa. Macam apa bau teri hawa. Abu apa ni pada dari, alam masa ni pada dari. Bahasa ini saya kisah ni. Aneh si barai, teri kasih si buat luar barai. Dah abian luyo, nakuk a, bau ni jenih lah, mesui hawa ni. Nampak apa dia, muli dia jodih barai. Enau ini masuk ino, teri kasih ni si asyik berjodoh di lama sendiri ha. Enau ini masuk ino. Tadi tak soal yang tipu, kan? Orang ini masuk orang mimi dom, tadi tak soal yang macam ni sih. Atu tapi orang bayar segitu kapi mulai dia, orang bayar tuh nanti dia ni dia abian sah ni dia pihak mulai dia, ho, lupa mana? Abian tak boleh sah nanti pihak ada dia, ada nanti zoom tiga lama, mana siapa sah dia orang, kong zoom sah dia susah sah nanti orang ini malu, tuh nanti dia ni dia ni ni, pihak nak pihak ada tuh ni nama ni, yang pihak siapa dia, pihak nak show kisah ni dia, bola pihak ni langa lah, wong dai ni abian sah pihak video, depan ni depan, ho. Siapa lu? Lasi ramah, plus ni mainnya sih. Tongkang tadi, tuh nado uno. Tongkang mudi dia, kita nang jong senjeng biru, kita nari buci dua dah tak. Oh, cawai dah bumbu kongsi pi balik ni. Tuh bi, abang deh mesui, alang kaza, di tong cepat senjeng mah. Abang deh luyong mesui, abang deh alang kaza, di tong cepat senjeng mah. Jangan alung kau ni, kena susu ya. Kek, nasi siapa bi balik? Mesui lu di lab mah, suai lu. Abang deh lu luyong lu. Aduh, mabe bau. Nyai nyai lakukan amu di dek. Nengah ada nanti senjanya bego dua barai. Nyesi ayong jono pada tu ayah diri. Taman tak buku. Yusaya melap cebarai. Tapi mewujudnya pada yang tiga sambo dua barai. Tiga le santen okalap cide. Kubai lo, longan. Kuka si kani uzi uzang lo. Kandi kuka si kani nejuzang. Kandi ayah tau bangga sepo ya me kalalam amu cide. Pertama sepo kuka saucau kau ni aku ni kuka si tabarai. Ada nanti bego aku lo lo. Maha awni awn lo me sule. Tandai cari cari dia ha. Tadi cakap ni cari dia ha. Yesus bego lo damu. Tadi cakap ni wujud kuku lo sambo bego dua barai. Tadi cakap wujud ha ma. Orang tadi sudo, tadi ko sedamiu, pasti lupa sampai bulu apa ni. Dah bin sebab si longan ni acubi barai, ateh lagi di sebab si kari sanggari pung ni acubi dia kena tadi, lasau jadi tadi. Tuh bin kiri dua longan ni acubi dia, nangan jah kiri dua baji babu beri beri sanjian tiup sah. Sorry, nangan jah kiri dua ni pada lari acubi dia, sajuk bisa satu ek sa siwa longan ni acubi dia, sanksi sisa satu gol longan ni acubi dia. Dah bin muzi ni pada yang lelong tarik muzi di tahu kau mari. Tuh tu. Satu longan ni, satu yang lusang luar longan ni, cuba deh. Yang lusang longan kainan, luda, naik mana? Tuh bi yang lusang kainan yang betul betul. Biang leh lusang luar, mesti ni biang leh lusang cinta pasu deh. Yang lusang biu bi barai. Longan deh satu yang lusang luar, kau tu kalah sih deh. Bagus luar luar, ada naik sah mida su engkau ni betul luar. Nenek ni, muzi ni betul pipi, bapa pipi, aduh lusang sih, mian biang mian ada tu kalah sih deh. Mesti luar bang tengku, bawa aduh jeni lusang luar, kita ni mah biang leh, mah kunci dah kau sop sih balai mah. Oh encam ni ni betul betul, ni ada ni luar kain ni betul betul. Kau yang tengah dia ada ni deh tuah. Tadi dah mah kuaroh, mah kau ni ada kain ada pinya log.
ตัวเนี่ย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 เนี
ကိုအဲ့ဒီအစဉ်ပြေးဖို့လိုအပ်ပါတယ်တို့ပြင်ငွေကြေးကိစ္စခြေခံငါရအားလုံးချုပ်ပြီးတယ်ငွေကြေးနဲ့ပတ်တိုင်းလက်လွန်ထားတဲ့ငွေကြေးတွေစောင်ရွက်ပြောဆိုလုပ်ဆောင်မှာညီကိုမောင်နှမဆက်သွေးလုပ်ငန်းစီးပွားလုပ်ငန်းတန်းသွေးတဲ့ကွန်ပျူတာကျောင်းရရတနာအဆရှိတာလေးအားလုံးလုပ်ဆောင်ကောင်းတော့ကာလဖြစ်ပြီးတော့ထပ်ပြောပါမယ်အိမ်အောင်ရေးကိစ္စညံ့ပါတယ်အိမ်ရေးကိစ္စအနေနဲ့ည
ဒီလအတွက်မှာတောက်ကြတော့တနင်္လာတို့တာသမီတွေနဲ့ပေါင်းထားတွဲဖက်ဆက်လုပ်ဆောင်တာမျိုးတွေဒီအကျိုးပေးပါတယ်ဒါအပြင်မိတ်ဆွေတို့အနေနဲ့ ကိုအိမ်မတ်တယ်ဆိုလို့ရှိရင်အဲ့ဒီလူတို့ကရေစုပြီးတော့အခါရဟန်းတန်ကခဏလေးတရားလူပြီးတော့မေတ္တာဖို့အမြတ်ဝေလိုက်ပါကန္တရရဲ့အထောက်ကနေရရှိပြီးတော့အခုအညီနဲ့ကျွတ်တန်းဟိုတာမျိုးအစီပြီးသွားတာမျိုးတွေရရှိပါလိမ့်မယ်ဖနှက်လူမာရမယ်နော်ဖနှက်လေးလူပေးဖို့လိုအပ်ပါတယ်ဒါအပြင်မိတ်ဆွေတို့နေနဲ့ဟိုလမ်းကြုံလမ်းခရီးမှာဟိုလာခက်ခဲဖြစ်တာခရီးသွားလာမှုတွေခက်ခဲဖြစ်တာမျိုးနော
lu lu si yong si kan naik pura mula isu kuya kah titi tada aku tesin piang ni puda lame lalu cenoga aje bioja luar eh pide kah di negara mana lumeri esy maro cedu le ya inang leja sokol lagu wenat ada dua mimido ni nama apa yang lanto kalap si dua esy maro mimido puja pura mula isu sokol lagu wenat ada barai sokji bawa mula mawen lagi bawa mula sokong yang lama kau ni dua sokol lagu wenat ada barai tu ya tuan ada yang yang ni dia macam ni ah eh ที่ซาเลยอ่ะไอ้น้องเล็กจ้ะพี่ตาบาเลยไปอยู่ไซบ้าอ๋อคืออยู่ไซดูแลเปียวล่ะอะคู่เกิดก็เนาะเออมายอดเอาว่าเสียชีวิตมีกระลาซอมแล้วตัดลายูโดยาเลยโหดเนี่ยเราเสียปุ๊ดเนี่ยนะเสียพี่ไว้ซะเลยอย่าลูกชิตะคันเนี่ยเมกะลาจะอยู่แม้ตัวเนี่ยเสียชีเซียนจูตวินทาบาสุเสียนอกดาทีเนาะเออแล้วเสียไอ้น้องดิสคัสชั่นซะเนาะโอเคที่ซาเลยอ่ะตะมี้ซาเมียนี่เนี่ยเราตะอุเนี่ยดูเตียวเนี่ยเดียวเนเน่สะกะนายลูดาမျိုးอะเ
ောင်ရင်းနဲ့ပတ်သက်ရင်တော့လင်းယောက်ျားရဲ့စိတ်တော့ကပြင်မှုတွေလင်းယောက်ျားနဲ့အပြားဆိုင်တွေကိုကဒါဆိုရင်သူကဟိုကဖြစ်တတ်တဲ့အတွက်ယောက်ျားမသိအောင်သားယောက်ျားကိုတိုင်မြင်မနေနဲ့လှုပ်ရှင်အောင်အိမ်မိန်းမကိုတိုင်မြင်မနေနဲ့လှုပ်ရှင်ရတာလှုပ်လို့ရပါတယ်ဆိုရင်အကြောင်းဆရာကထလောင်းကြံပြီးရန်တိုက်ပြီးအမပေါ်ထလောင်းကြံပြီးခေါ်ကြပါရစီတို့ပြင်မိတ်ဆွေတို့ဒီကလာအတွက်မှာထပ်မှာမယ်လောမစားအပြောပါခင်ယူဆိုင်ပါအဲအဆုံးဖြတ်မတိုင်ဘဝရဲ့တာတော့ကံလို့ဆိုဒါတာဝါလို့ခေါ်မှာပေါ့ဥပမာပြရင်ငုံမိတဲ့တိုင်တတ်နိုင်ကြရောက်တင်းရင်မြေကြီးချင်းချင်းရွှေထိဆိုတဲ့အတိုင်းအလောင်းစားနဲ့ပတ်တိုင်အဲ့ဒီလိုဂိမ်းနဲ့စိုက်နေတတ်တဲ့အတွက်မိတ်ဆွေတို့အနေနဲ့ရလာရင်တော့ကောင်းပြီမဲ့ကြသွားရင်ပြန်ကောက်စရာမရှိအောင်ဖြစ်တတ်တဲ့အတွက်ဂိမ်းစိုက်ပြီးမှလူအကြောင်းဆရာကထပ်လောင်းပြောကြလိုပါတယ်စနေသားသမီးမိတ်ဆွေများဟိုအထုတပြင်အရှုံးအောင်ကိစ္စရုံးကလည်းနာကိစ္စတွေမှာကိုကိုတိုင်းလိုက်လံဖြည့်ရှင်းကူညီပေးတာမျိုးတွေမကောင်းမှုဆိုတဲ့အကြောင်းလည်းထပ်လောင်းပြောလိုပါတယ်အရေးကြီးတဲ့ကိစ္စတွေအရေးကြီးတဲ့လုပ်ငန်းတွေကိုဆောင်ရွက်လုပ်ဆောင်လို့တဲ့မိတ်ဆွေများဟိုလိုရာကိစ္စမပြုတ်မီမှာကျေးစီသူမဟုတ်ခေါင်းလောင်းလေးကိုတီးခတ်ရွေးလိုရာကိုအောင်မြင်စေဖို့ဆူတောင်းယူသွားပါကအောင်မြင်သွားပါလိမ့်မယ်မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်းထွက်အယောင်းထွက်အယောင်းဝယ်ကောင်းစေဖို့အတွက်ရက်တောင်တွေတစ်ခုနဲ့ရက်ခတ်ပြီးရောင်းပါကရောင်းထွက်ဝယ်ထွက်ပြီးအယောင်းတွက်သွားပါလိမ့်မယ်လူတော့မရအောင်တော့ရောင်းထွက်တယ်ဆိုပေမဲ့ဟိုဟိုဒါလေးတွေရောင်းထွက်သွားပါလိမ့်မယ်ဒါအမြင်မိတ်ဆွေတို့အနေနဲ့အဆက်ဆက်ရအစီအစဉ်ပြေးပြီးငွေကြေးကန်ကောင်းစေရရရမပြောမီ
siang ini apa dia macam ni soalnya, kumpulan yang ni kumpulan yang lihat siapa telegram asal tu, mimi anak tu, bapa nama aku siapa tu, ngasih, ni cepat ni, kalau salah biar biasa, biarin siang ini cionya, biar rata dengan tanah lama, bapa lama kan, bapa cionya lama kan mau, kalau lama saja cionya di mana sih, kemarin dua kemarin cerita lama bumi ya lain mah, no lah, no, senarai ni yang, kalau jam lu, lama lama kan mau, tu dulu nak gua, siang ini macam ni, alu, di sini dah macam ni, di lah ada masa saya simpi simpi, hari ini ni, tadi cakap dah siapa dia aku, video yang dia bila, lari lepas. วิจิกังกองสิบิซะซะยาสินปิซิยามิ้งนี่แหละมุยดิแหละเปลี่ยนปอลาอองผิดๆงุยจีเนี่ยปะตะบิคักแค่เนี่ยก็อะคุยะยาลีโหลเลิกไปอาชานี่ดาลีมาบอกไว้อุนสันนี่มาบอกไว้เนาะมิ้งนี่ดามิ้งงุยจีเนี่ยปะตะลุคักแค่นี่ดามิ้งอะเสมเปลี่ยนทีเยียยาลีโหลไปตะคักไปเลยซอจุยปะกันเปียจุยปะกันเปียตะเนลานะเนี่ยเนาะจุยปะกันเปียติชะเดมาหมุโลยีบ่หมุโลยีบ่หมุโลยีบ่นะเซเนี่ยคนน่ะลงดิดิงุยนะเวนโลกเลยนะเซเนี่ยคนน่ะลงดิดิแท้แท้
ช่วยวันเสียงดีลาเลยรู้ช่วยวันมาดูบ้างเนาะสิสันเดียช่วยประกันยาที่เสียมาโมลุยบอกนักเสียคนนั้นลงวินาวินเนาะนี่ครับมาดาวจีโอจนน่ะตัวอะไรนะวินาวินนักเสียคนนั้นลงดีแต่ต้องยี่กันนักกว่าเทปอะไรมาเสียงดีช่วยไอ้ยามจะสอบยามาลูบีดอสุดเอามากะยองนี่เรื่องวิญญาณวิจิการซาซายาเลยยาดีกว่าเสียงดีลาไม่สุดเลยเจ้าเนี่ยแล้วลงทางเรื่องวิจิการเสียงดีลาไม่สุดเลยเจ้าเปลี่ยนเนี่ยเราส่งไปเองเนี่ยเลยสันนิษฐานมีเลยอารมณ์เอามีมือบ้างแต่ละกูส่งจากภาษีเจ้าเนี่ยสันนิษฐานมีไม่สุดเลยอารมณ์ยันนาเซียงเจ้าเสียดาวเป็นกระซ่าเนี่ย